ညနေမှာကျွန်တော်နှုတ်ဘွက်တော်အဖြစ်အတူတူဆင်ခြင်ဖို့အတွက်ဖြစ်ပါတယ်။ဒီညနေဆင်ခြင်ခြင်းတဲ့အကြောင်းအရာတစ်ခါတည်းမှာကျွန်တော်ဘွားထဲမှာကိုတယောက်တည်းလို့ခံစားမိတဲ့အခြေအနေတွေရှိပါတယ်။ကိုကိုဘယ်သူမှဂီယုံဆိုင်တော့ဘူးလို့ခံစားမိတဲ့အခြေအနေရှိတယ်။ကိုကိုဘယ်သူမှမှတ်မထားတော့ဘူး။ကိုကိုဘယ်သူမှအမှတ်အရာမသွင်းတော့ဘူးလို့ခံစားမိတဲ့အချိန်ကာလရှိပါတယ်။တာမန်ချင်းတဲ့ကြော်လွန်လာတဲ့ခါမှာလူတွေမဟုတ်တော့ဖျားသခင်တော်ငါ့ကိုတိသေးရဲ့လားဖျားတော်ငါ့ကိုမှတ်မိသေးရဲ့လားဒီနေ့ဒီလိုဖြစ်ပြက်ရင်ဆိုင်နေရတဲ့အရာတွေကိုဖျားတော်မှကြားသေးရဲ့လားဖျားရဲ့ဒီနေ့အဖြစ်ဂယုစိုက်တဲ့အသုံးပြုတဲ့စည်ရင်ထဲမှာဟောငါရှိသေးရဲ့လားဘာကြောင့်ဆိုတော့အော်သူ့ကိုတော့ဖျားကအသုံးပြုတယ်သူ့ကိုတော့မှတ်မိမှာပေါ့သူ့ကိုတော့ဖျားကနားလေတယ်ကို့လိုလူမျိုးကိုကြတော့ဖျားသင်ကရှိပါဦးမလားလို့မေးတတ်တဲ့မိကွန်းချင်းတွေရှိပါတယ်တာမန်ချိန်မှာဒီလိုအတွေးတွေဒီလိုစဉ်းစားမှုမျိုးတွေရှိခဲ့တော်လဲဘဝမှာဖြတ်တန်းရတဲ့အခြေအနေတခုမှာတော့ကျွန်တော်တို့ဒီထိုကဲ့သို့သောမိကွန်းတွေကျွန်တော်ဘဝမှာစဉ်းစားမိတယ်။ဒီနေ့အပြင်ဘဝမှာတိုက်ပွဲတွေဘဝရဲ့တိုက်ပွဲတွေကိုရင်ဆိုင်နေရတဲ့ချိန်မှာဘဝရဲ့တိုက်ပွဲရင်ဆိုင်ပြီးပြီးတိုက်ပွဲတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုမပြီးပြတ်နိုင်သောလောကရဲ့ပြဿနာတွေမပြီးပြတ်နိုင်သောလောကရဲ့တန်တရားဆက်ဝန်းထဲမှာရှိတဲ့ဒုက္ခတွေတစ်ခုပြီးတစ်ခုကျွန်တော်ရင်ဆိုင်လာတဲ့အခါမှာမိကွန်းထွက်လာတတ်တယ်တစ်ခါတည်းမှာဆိုလိုချင်တဲ့အရာကပြဿနာတစ်ခုတိုက်ပွဲတစ်ခုတိုက်လို့ပြီးသွားရင်ဒီလောက်မစင်းစားပေမဲ့ the battle after battle ဘောတစ်ခုပြီးနောက်တစ်ခုရောက်လာတစ်ခုပြီးနောက်တစ်ခုပြဿနာတစ်ခုပြီးနောက်တစ်ခုပြဿနာတောင်းပြီးနောက်တစ်ခုတစ်ခုပြီးတစ်ခုပြီးတစ်ခုပြီးတစ်ခုကျွန်တော်ဖြေရှင်းရတဲ့အခါမှာဘဝမှာစောစောကမပြောတဲ့မိကွန်းမျိုးမေးမိတယ်ဖျားသခင်စည်ရင်ထဲမှာငါကရှိသေးရလားဖျားကငါကောသိသေးရလားဘာလို့လူတွေကသိတာမသိတာတဖျားတော်မှတ်မိသေးရလားဖျားရဲ့အကွယ်ကာထဲမှာမျောငါရှိသေးရလားဖျားကငါ့ကိုဘာလို့ဒီဟာနဲ့တွေးကြော်ရလဲဆိုရင်မိခွန်းနဲ့အတူစဉ်းစားမှုမျိုးလေးတွေကျွန်တော်ရဲ့ဘဝထဲမှာရှိတတ်တယ်ဆိုတော့ကိုစင်ကျင်ဖို့အတွက်ဖြစ်ပါတယ်အဲ့တော့ဒီနေ့ညနေမှာ144ခုမြောက်သောစာလံကိုအရင်ဆုံးကျွန်တော်တော့ပို့အတွက်ဖြစ်ပါတယ်စာလံ144ဖြစ်ပါတယ်ဆာလံ144ကိုရေးတော်သူသည်ဒါဝိဖြစ်တယ်ဒီနေ့နောက်ကျောင်းကိုကြည့်ရခါမှာ144ခုမြောက်သောဆာလံကိုဘယ်အချိန်မှာရေးလဲဆိုရင်တော့ဣသေလရှင်ဘုရင်ဖြစ်တော်မယ်ဣသေလအမျိုးအားလုံးရဲ့ရှင်ဘုရင်ဖြစ်ခံနည်းအချိန်ကာလောက်မှာဒီဆာလံ144ကိုရေးတယ်ဆိုတော့တွေ့ရအဲ့တော့ဒါဝိရဲ့ဘဝအသက်တာနဲ့ကြည့်မယ်ဆိုရင်144ခုမြောက်သောဆာလံကိုသူရေးတဲ့အချိန်မှာသူ့ဘဝမှာတိုက်ပွဲပေါင်းများစွာကိုဖြတ်သန်းခဲ့ပြီးပါပြီတော်ထဲမှာဝန်ကြီးရှင်သေးတွေရဲ့တိုက်ပွဲတွေသူရင်ဆိုင်ခဲ့ရပြီ။အိမ်ထဲမှာမိသားစုရဲ့စီးရင်မသွင်းခြင်း၊ကြောင်ထိုးထားခြင်းဆိုတဲ့ဘဝတိုက်ပွဲတွေဖြတ်သန်းခဲ့ရပြီ။ကြည့်ပြီးတဲ့အခါမှာအေလီယာကျိုင်ထဲမှာဂေါလိယားဆိုတဲ့ဘသူမှမတိုက်ရတဲ့လူဆိုးကြီးကိုတော့ဒီနေ့သူရင်ဆိုင်တိုက်ခဲ့ရပြီ။ပြီးတဲ့အခါမှာအနီးဆုံးရန်သူဖြစ်တဲ့တနည်းအားဖြင့်သူ့အိမ်မှာပဲ၊သူ့နန်းတော်ထဲမှာပဲ၊သူ့ရဲ့ရှင်ဘုရင်တနည်းအားဖြင့်သူ့ရောက်ခမှာပဲ။လန်နဲ့ပေါ့နော်ဒီတပ်ဖို့ကြံစီထွက်ပြေးရဟိုးတော်ထဲမှာဒုက္ခပေါင်းများစွာကျွေးတင်စိတ်ငြိမ်အမှုရောက်တော်သူတွေနဲ့ဝန်းရတဲ့ချင်းဖြစ်သွားပြီ။နာဗလာလိုမျိုးနော်ဒီနေ့ညံမရှိတဲ့ပုံကုမျိုးနဲ့လည်းသူတွေ့ရတယ်။နော်ဒီနေ့အနာမှာသစ္စာဖောက်တဲ့သူမျိုးတွေလည်းသူရင်ဆိုင်ရတယ်။မျိုးစုံသောဘဝတိုက်ပွဲတွေကိုရင်ဆိုင်ခဲ့ရတယ်။အဲ့တော့ဖခင်ရဲ့ဂရုတော်ဖခင်ရဲ့အကြံစီကသူ့ကိုရှင်ပြန်ဖြစ်မယ်လို့ပြောထားတော့မှတင့်နဲ့သုံးဤတိလာအားလုံးရဲ့ရှင်ပြန်မဖြစ်သေးဘူး။တချမ်းတမျိုးနော်ယူဒာမျိုးပဲဖြစ်သေးတယ်။အခုချိန်မှာတော့တော့ဤတလားတနိုင်ငံလုံးတစ်မျိုးလုံးရဲ့ရှင်ပြန်ဖြစ်ဖို့အတွက်နီးစပ်လာသောအချိန်ကာလဖြစ်တယ်။ဒါဆို144ခုမြောက်သောစာလံကိုကျွန်တော်တို့ဆင်ခြင်တဲ့အခါမှာဒါလူတစ်ယောက်ရဲ့ဘဝမှာသူတကယ်ဖြတ်သန်းခဲ့ရတဲ့အရာတွေကစီးထွက်လာသောအရာဖြစ်တယ်။ဒါဆိုသောသောကနုဥမာကျွန်တော်မေးခဲ့တဲ့မေးခွန်းတိုင်းကျွန်တော်ဘဝမှာဖျားသိငါ့ကိုကူးဆိုင်သေးရလား။ဖျားသိရှင်းထဲမှာငါရှိသေးလား။ဖျားရဲ့အကွယ်ကာထဲမှာရောရှိသေးရလား။ဖျားဘာဆောင်မထားရတဲ့အရာကိုပေးတွေ့ကြုံတာလဲဆိုရဲမေးခွန်းကို144ခုမြောက်သောဆာလမ်မှာဒါဝိဟာဖြေတဲ့ခါမှာသူဟာဒါကိုအသိဉာဏ်တစ်ခုနဲ့မဟုတ်ပါဘူးသင်တန်းတစ်ခုကနေရလာတဲ့အရာနဲ့မဟုတ်သူ့ဘဝမှာတကယ်ဖြတ်သန်းပြီးတဲ့နောက်မှာစီးထွက်လာတဲ့အရာတနည်းအားဖြင့်ဝိညာဉ်တော်မှုတ်သွင်းတဲ့ခါမှာသူဒီ144ခုမြောက်သောဆာလမ်ကိုရေးသားထားခြင်းဖြစ်တယ်ဒါကြောင့်မို့ဒီနေ့ညမှာကျွန်တော်ဟာဒီနှုတ်ဘတ်တော်ကိုအဖြေပြုပြီးစင်ကျင်တဲ့ခါမှာကျွန်တော်ဘဝထဲမှာဆောကမေးတယ်မေးခွန်းနေဒါတွေဖြစ်ခဲ့တဲ့အရာကဘာကြောင့်လဲဆိုတဲ့အရာကိုဝိညာဉ်တော်ဟာကျွန်တော်ကိုအဖြေပေးမယ်ဆိုတာယုံကြည်တယ်အဲ့တော့144ခုမြောက်သောဆာလမ်အငယ်၃ကိုကျွန်တော်ရှင်းဥစွာဖတ်ပြစီတချို့ကျမ်းပိုက်လေးဂျေဇုပြေကျွန်တော်ကလိုက်ဆိုပေးစီခြင်းပါတယ်။အိုထာရဖျားလူသည်အဘယ်သို့သောသူဖြစ်၍ကိုတော်သည်မှတ်တော်မူရသည်။လူသားသည်အဘယ်သို့သောသူဖြစ်၍ပမာဏပြည့်ရတူမူရသည်။လူသည်အငွဲ့နှင့်တူပါ၏။သူ၏နေရတို့သည်လွန်သွားတတ်သောအရေးကဲ့သို့ဖြစ်ရပါ၏။ဂျေဇုပြေကျွန်တော်ကလိုက်ဆိုပေးပါလူသည်အဘယ်သို့သောသူဖြစ်၍ကိုတော်သည်မှတ်တော်မူရသည်။
လူသားသည်အဘယ်သို့သောသူဖြစ်၍ပမာဏပြုတော်မူရသနည်းဒါရီဖြတ်တန်းပြီးအခါမှာဒါဝိဟာကောင်းကောင်းကြီးနားလဲသွားဖျားသခင်တဲ့လူဟာဘာမလို့ဒီလောက်တောင်ကိုရဟာကျူးဆက်ရတာလဲလူလို့နန်စားသုံးနာမဲ့လူသားအားလုံးကိုပြောသလိုသူ့ဘဝမှာဖြတ်တန်းပြီးအတွက်ကျွန်တော်ဟာဘာမလို့ကိုရဟာဒီလောက်တောင်စီးရင်သွင်းထားလေပမာဏပြုတယ်ဆိုတာဒီနေ့အပြင်ဂယုဆိုင်တာတနည်းအားဖြင့်เนาะအလေးထားတာတနည်းအားဖြင့်တံပိုးထားတာပမာဏပြုတယ်ဆိုတဲ့စကလုံးဟာเนาะတနည်းအားဖြင့်စည်ရင်သွင်းတာเนาะတနည်းအားဖြင့်လူရသွင်းတာတနည်းအားဖြင့်အသိမဲ့ပြုတာတနည်းအားဖြင့်တံပိုးထားပြီးမှတ်မှတ်ရရရှိနေခြင်းကိုဖော်ကျူးခြင်းဖြစ်တယ်။ဘာကြောင့်လဲလို့မေးတစ်ဖက်မှာဒါဝိရဲ့ဘဝတစ်ချက်လုံးမှာလူတော်တော်များများရဲ့မတိကြိုးကြုံပြုခြင်းကိုသူခံခဲ့ရတယ်။လူတော်တော်များများရဲ့เนาะဒီနေ့စည်ရင်မသွင်းခြင်းကိုခံခဲ့ရတယ်။လူတော်တော်များများရဲ့အထင်သေးခြင်းကိုခံခဲ့ရတယ်။လူတော်တော်များများလို့ပြောတဲ့အခါမှာမိသားစုအရင်းချာတွေရဲ့စည်ရင်ထဲမှာတော့ဒါဝိဟာမရှိခဲ့ဘူး။ဒါမဲ့သူဖြတ်တန်းခဲ့နေရကာလကို तू ပြန်လဲရေတွက်တဲ့ခါမှာဖရာသခင်ကျွန်တော်လိုလူမျိုးဟာလူစင်းမသွင်းပေမဲ့ကိုရော့စင်းထဲမှာဘာလို့ရှိနေရတာလဲဒါဆိုအဖြေကချစ်တော်ညီကိုမမတို့ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်တို့ဒီလူတွေရဲ့စင်းထဲမှာရှိချင်မှရှိလိမ့်မယ်ဒါမဲ့ဖရာသခင်စင်းထဲမှာရှိတယ်လူတွေရဲ့ပမာဏပြုခြင်းလူတွေရဲ့အလေးထားခြင်းထဲမှာရှိကောင်းရှိချင်မှရှိလိမ့်မယ်ဒါပေမဲ့ဖရာသခင်ရဲ့ဂယုဆိုင်ခြင်းဖရာသခင်ရဲ့အလေးထားခြင်းထဲမှာကျွန်တော်ရှိနေတာဖြစ်တယ်အဲ့တော့ကျွန်တော်နည်းနည်းလေးသိပြီးသားဖြစ်ဖြစ်ဖြစ်တဲ့နော်ဓမ္မရာဆိုရင်ပထမဆုံးအခန်းကြီးနော်ဒီနေ့16 17 18လောက်နဲ့တွဲပြီးတော့144ကိုကြည့်ရအောင်အဲ့တော့ကျွန်တော်ဒါလေးကိုဖတ်ပြစီနော်ဒီနေ့ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး16ကိုကျွန်တော်ဖတ်ချင်တဲ့အခါမှာအငယ်37ကိုဖတ်ပြစီတဖန်ရေရှဲသည်သား9ယောက်တို့ကိုရှမွေလရှိမှသွာလာစီသဖြင့်ရှမွေလကဤသူတို့ကိုလည်းထာဝရဖျားရွေးတော်မူမူသင်၌သားမရှိလို့ဟုရေရှဲအားမင်းလင်ရေရှဲကအငယ်ဆုံးသောသားရှိပါသည်ဤတိုးတို့ကိုထိန်းချောင်းလဲနေပါသည်ဟုပြောဆိုသောရှမွေလကသူ့ကိုခေါ်စီခြင်းကလူကိုစေလွတ်ပါသူမရောက်မီပွဲသို့ဝင်၍မထိုင်ရဟုဆိုသည့်အတိုင်းအဲ့တော့ဒီကနေ့ရှမွေလဟာရေရှဲအိမ်ကိုလာတယ်ဘုရားရှင်စေခိုင်းတဲ့အတိုင်းပဲလာပြီးတော့ဗိသိက်ပေးဖို့တနည်းအားဖြင့်ရှင်ပြင်းအနေနဲ့ဗိသိက်ပေးဖို့အတွက်လာတာဖြစ်တယ်အဲ့တော့ယေရှေကရှိတဲ့သားတွေခေါ်ခဲ့ပါလို့ခေါ်တဲ့ခါမှာအားလုံးကိုခေါ်လိုက်ဒါပေမဲ့ဒါဝိမပေါ့ဒါဝိမပေါ့အဲ့တော့ဒါဝိဒီအဖေအရင်ရဲ့စီးရင်ထဲမှာလည်းမရှိဘူးညီကိုရီးယားလည်းဟဲ့ဒါဝိမပါသူဟဲ့ငါတို့အားလုံးမှမစုံသေးတာဟိုတယောက်တော့မပြောတနည်းအားဖြင့်ဒါဝိဆိုတာပါသူတို့စီးရင်ထဲမှာမရှိတာဒါပေမဲ့ဖျားသခင်ရဲ့စီးရင်ထဲမှာရှိတဲ့အတွက်အဲ့ဒီပွဲဟာစလို့မရအောင်ရှင်းနော်ဒီဟာဝိမလာမချင်းအဲ့ဒီပွဲစလို့မရအောင်အဲ့တော့ဒါဝိဒ်ဒီပွဲထဲမှာမရှိဘူးပွဲကိုစိတ်ဝင်စားဘူးပွဲလို့ဖို့လဲသူအာယုံမဆက်ဘူးဒါဝိဒ်ဟာဘာလို့အာယုံဆိုင်နေလဲဆိုသူ့ကိုဖျားသခင်ပေးထားတဲ့တိုက်ပွဲလို့ခေါ်တဲ့တောထဲမှာတိုးတွေကိုထိန်းချောင်းရတဲ့အလို့အဲ့ဒီတိုးတွေကိုလာပြီးရန်ရှာတဲ့ဝင်းပလွေတွေခြင်သေးတွေနဲ့ရင်ဆိုင်တိုက်ဖြစ်ရတဲ့တိုက်ပွဲထဲမှာပဲဒါဝိဒ်ရှိနေတာဖြစ်တယ်ခြေတော်ညီကိုမမတို့ကျွန်တော်ဘုရားတက်တာမှာအရေးကြီးဆုံးကကျွန်တော်တို့ကိုဖျားသခင်ဒီဘယ်နေရာမှာထားထားလဲဘယ်နေရာမှာတိုက်နေစီလဲအဲ့ဒါအရေးကြီးဆုံးပဲကြည့်နော်ပွဲထဲမှာပါရာမပါရာစီးရင်ထဲမှာကျွန်တော်ရှိတာမရှိတာအရေးမကြီးဘူးဘာကြောင့်လဲဆိုရင်လူစီးရင်ထဲမှာမရှိပေမဲ့ဘုရားသခင်စီးရင်ထဲမှာရှိရင်သင်မလာမချင်းပွဲစားလို့မရအောင်ကြည့်နော်လူကတော့တိတ်ပြီးတော့နော်လူတွေရဲ့ပွဲပွင့်ခြင်းကိုနော်ဒီနေ့အလေးထားတယ်လူတွေရဲ့အရေးပေးခြင်းကိုအလေးထားတယ်လူတွေရဲ့အသိပ္ပံပြုခြင်းကိုကျွန်တော်အလေးထားတယ်ဒီနေ့မှာဟာလာပါနေရာယူပါသုံးဆောင်ပါဒါကဘာတူလဲဆိုရင်လူတယောက်ကနောက်လူတယောက်ကိုချီးမွမ်းငန်းဖွင့်ပြီးတော့ချီးမြှောက်ခြင်းအင်ပတန်မှာလူဟာစိတ်ဝင်စားတယ်ဒါပေမဲ့ကျွန်တော်ပြောမယ်အဲ့ဒီလူစင်းထဲမှာရှိနေတာခဏပဲလူတယောက်ရဲ့အတွေးထဲမှာရှိနေဆိုတာခဏပဲလူတယောက်ရဲ့အသိမဲ့ပြုခြင်းဆိုတာခဏပဲဘာလို့လူဆိုတာအမျိုးမျိုးလေအခုဒီမျိုးတော်ချာဒီမျိုးသူ့စိတ်နှလုံးတော်နဲ့သင်တွေ့ထင်သူ့သင်ကိုအလေးပေးလိမ့်မယ်သူ့စိတ်နှလုံးတော်နဲ့တွေ့မထင်ဘူးဆိုရင်အမအကြီးကြီးပြောလိုက်တာစိတ်နှလုံးတော်နဲ့နော်ယောဇာသူတင့်ကြည့်လို့ရရင်နော်ဒီနေ့နော်သတိရမယ်ကွာသူတင့်ကြည့်လို့မရရင်သတိမရကွာဒါအလွယ်ကူဆုံးဆုံးတကားပြောတာနော်ကျန်စကားနဲ့ခန်းခန်းသာပြောလိုက်တော့သူစိတ်နှလုံးတော်နဲ့တွေ့ထိတဲ့ခါမှာနော်ကျွန်တော်တို့အရေးထားတယ်အလေးပေးတယ်နော်ဒီနေ့အတိမတ်ပြုတယ်ချီးမွမ်းတယ်သူစိတ်နှလုံးတော်ကြီးနဲ့မတွေ့ထိတဲ့ခါမှာအမလီအလေးမပေးအရေးမထားတာမကဘူးနော်တင်မကောင်းချက်မှပြောဖို့ကအစင်သေးဖြစ်သွားတယ်အဲ့တော့လူတယောက်ရဲ့စိတ်ရင်းထဲမှာပါနေခြင်းကတကယ်တမ်းတော့ကုန်ယူဖို့တဲ့အင်မတန်မှနော်ဒီနေ့ဒါကြီးဟာပြောင်းလဲနိုင်ပါလားဆိုပြီးကျွန်တော်ရဲ့အသက်တာမှာသိထားဖို့အတွက်အရေးကြီးတယ်အဲ့တော့လူတယောက်ကိုချီးမွမ်းနေတဲ့တော့သတိထားမယ်ခဏနေသူပြောင်းလဲနိုင်တယ်လေ
လူတယောက်ကိုဂယုဆိုင်သတိထားခဏနေသူပြောင်းလဲနေတယ်။ဒါပေမဲ့အခုဒါဝိကဘယ်သူရဲ့စီးရင်နဲ့မှမရှိဘူး။ဒါတအိမ်နဲ့နေနေညီကိုတွေ။စီးမသွေးမသွေးမသွေးရတဲ့အကြောင်းရင်းလည်းရှိရကထားတော့တရားအပေါ်ဟိုဝေးရောက်သွားမယ်။မသွေးအသိမှတ်ကိုမပြု။ဒါပေမဲ့ဘသူစီးရင်နဲ့မှရှိနေလဲ။ဘုရားသခင်စီးရင်နဲ့မှရှိ။ဒါကြောင့်144မှာသူပြန်ရေးပြီ။ကျွန်တော်ဘာကောင်မလို့ကိုရာစီးရင်နဲ့မှရှိနေတာ။ကျွန်တော်ညီကိုတွေကျွန်တော်ဖေရိုတော်စီးရင်ထဲမှာကျွန်တော်မထည့်ထားတာကိုတော်ကဘာလို့စီးရင်သွင်းထားတာလဲရှင်သောညီကိုမမတို့အခုဒီမှာဒါဝိယင်ဆိုင်ရတာတကယ်အမျိုးအရင်းကြီးတယ်သင်ဘွားကျွန်တော်ဘွားမှာအလုတ်ထဲရလူတွေစီးရင်မသွင်းတော့ဟိုလူဒီလူစီးရင်မသွင်းတော့ခံစားမနေနဲ့တော့အဲ့ဒါကိုရှောက်တွေးမနေနဲ့တော့ဒါမဲ့လူကလေတအားခံစားတယ်သူများကိုစီးရင်မသွင်းနော်ဘာလို့လဲမသိဘူးတကယ်တော့အဲ့ဒါဒီအင်မတန်မှကိုယ့်ကိုယ်ကိုဒုက္ခပေးညှင်းဆဲခြင်းဖြစ်တယ်ဘာကြောင့်လဲဘယ်သူတယောက်ရဲ့စိတ်နှလုံးကိုမှကျွန်တော်တို့ကကွန်ထရိုးလုပ်လို့မရတာ။ तू ဟာအခုတမျိုးတော်ချာတမျိုးမနဲ့ဖြစ်တယ်သူတစ်ပတ်ခါတမျိုးနောက်တစ်ပတ်ချာတမျိုးဖြစ်သွားနိုင်တယ်လေ။အဲ့တော့လူတယောက်ရဲ့ကိုယ်ပေါ်မှာဆက်ဆံခြင်းအပေါ်မှာကျွန်တော်တို့ဒီလိုက်ခံစားနေရင်အဲ့ဒါကိုယ့်ကိုယ်ကိုညှင်းဆဲတာနဲ့အတူတူပဲ။ဘာကြောင့်လဲ तू မပြောနဲ့ကိုယ်စိတ်တောင်မှကိုယ်မနိုင်တာကိုယ်လည်းအခုတမျိုးတော်ချာတမျိုးလေ။နော်ကိုယ်တော်မှအခုတမျိုးခဏနေနောက်တမျိုးပြောင်းသွားတာ तू ကိုယ်ပေါ်မှာအနေထားပြောင်းလဲတော့ဘာမှသွားခံစားမနေနဲ့။အဲ့တော့ခံစားနေခြင်းဒီကျွန်တော်တို့ဒီလောကထဲမှာဖျားခင်ကိုကိုပေးထားသောနေ့ရဲ့အသက်ရှင်ရသောနေ့ရဲ့ကိုကိုဟာကိုညှင်းဆဲနေခြင်းဖြစ်တယ်ဒီလိုပြောလို့ဘယ်သူမှဂယုံဆိုင်လို့ကျွန်တော်ဆိုလို့တော့မဟုတ်ပါဘူးဒါပေမဲ့လူတွေရဲ့တော့ဒီနေ့စီးရင်သွင်းခြင်းမသွင်းခြင်းနေရာပေးခြင်းမပေးခြင်းချီးမြှောက်ခြင်းမချီးမြှောက်ခြင်းအဲ့ဒါဘာတခုမှအရေးမကြီးဘူးလူတယောက်ဟာကျွန်တော်ကိုချီးမြှောက်လို့ရဘယ်လောက်ပဲချီးမြှောက်သူ့ရဲ့တက်တန်းတစ်ခုပဲချီးမြှောက်လို့ရအဖွဲ့စည်းတခုကကျွန်တော်ကိုချီးမြှောက်လို့ရဘယ်အထိလဲသူ့ရဲ့တက်တန်းအဲ့ဒီအဖွဲ့စည်းရဲ့တက်တန်းရှိသမျှကာလအထိပဲကျွန်တော်ကိုချီးမြှောက်လို့ရတတ်မှတ်လို့ရဒါပေမဲ့ဘုရားသခင်စီရင်ထဲမှာရှိနေခြင်းသည်ထာဝရအထိဖြစ်တယ်အနန္တကာလအထိဖြစ်တယ်ဒါကြောင့်မို့အခုချိန်မှာဒါဝိဒ်က144ခုမြောက်ကိုစာလဲရေးတဲ့အခါမှာသူ့ဘဝကိုသူပြန်ကြည့်ပြီးမနာကြည့်တော့ဘုရားသခင်ကျွန်တော်ပေးတဲ့မိသားစုကကျွန်တော်ဘာလို့စီရင်မသွင်းတာလဲနော်ဘာလို့အတိမအဲ့ဒါမပြောတော့144ခုမြောက်အခုသူ့ဘဝမှာတော်တော်များများဖြတ်သန်းပြီးသွားပြီ144ဆိုတာအတွေ့အကြုံနှုတ်နေတဲ့တောတွေကတိုးချောင်းသားလေးအစ်စ်လောင်မဟုတ်တော့တိုက်ပွဲပေါင်းများစွာကိုရင်ဆိုင်ခဲ့ပြီးလူအမျိုးမျိုးနဲ့ဂျုံခဲ့ပြီးရှေးကပြစ်တဲ့လန်နဲ့နောက်ကျောကထိုးတဲ့ဒါအမျိုးစုံကိုသူ့ဘဝမှာရင်ဆိုင်ပြီးတဲ့အခါမှာသူဒီစကားကိုပြောလာတယ်ကျွန်တော်ဆိုဘုရားသခင်ကျွန်တော်ဘသူမှလို့ကိုတော့တလောက်တောင်ကယူဆက်ရလဲအဲ့ဒီဂျန်စကားကိုအတိတ်ပဲဖွင့်မယ်ဆိုရင်ဘသူမှဂယူမဆိုင်တဲ့ကျွန်တော်ကိုကိုတော့ဘာလို့တလောက်တောင်ကယူဆက်ရတာလဲဒီစကားကိုသူထွက်လာတယ်ဒါဆိုချစ်တော်ညီကိုမမတို့ဘုရားသခင်ရဲ့သွာလာတဲ့အသက်တာထဲမှာဘုရားသခင်ကိုဘ ਹੁ ပြုပြီးသွာလာတဲ့အသက်တာထဲမှာဘုရားသခင်ကိုဥထိတ်ထားပြီးသွာလာတဲ့အသက်တာထဲမှာဘသူဂယုဆိုင်မိဆိုင်ဆိုင်ဘုရားသခင်ကိုယ့်ကိုဂယုဆိုင်တယ်ဆိုတဲ့အရာကဘုရားသခင်ရဲ့ရည်ဝဲချက်ပန်းနိုင်ကိုအရောက်ပို့ဆောင်ပေးတာဖြစ်တယ်။ဘာကြောင့်လဲဒါဝိဒ်ကိုဘယင်ဖြစ်မယ်ဆိုတဲ့ဂတိတော်နဲ့တော့ပို့ဆောင်ခြင်းကဘုရားလေ။ဒါဘုရားရဲ့အကြံစီဘုရားရဲ့စီမံကိန်းလေ။အဲ့တော့ဘုရားဟာသူ့အကြံစီသူ့စီမံကိန်းအရာဒါဝိဒ်ကိုပို့ဆောင်လာတယ်။ဒါပေမဲ့လမ်းခုလက်ထဲမှာတော့စောစောပြောရတဲ့တော့ဒီနေ့အစင်မပြေခြင်းနေရန်သူတွေပြတ်တာအမျိုးဆုံးသူရင်ဆိုင်ရတယ်လူတွေကဂယုမဆိုင်ချုပ်သူရင်ဆိုင်ဒါပေမဲ့သူအခုကိုတော်ပြင်ဆင်ထားတဲ့ပန်းတုံးတိုင်းကိုတော်ကျွန်တော်ကိုပြောထားတဲ့ဣသီလာရှင်ပြင်ဆိုတဲ့အရာရောကျွန်တော်ရောက်ခံနေပြီဒီအချိန်မှာကျွန်တော်ပြန်လဲပြန်လှည့်ကြည့်တဲ့ခါမှာကျွန်တော်ဟာကိုတော်ရဲ့စီရင်ထဲမှာရှိနေတယ်ကိုတော်ရဲ့ပမာဏပြုခြင်းမှာရှိနေတယ်ကိုယ်ရဲ့ care ထဲမှာရှိနေတယ်ကိုရောရဲ့ဂယုဆိုင်ခြင်းထဲမှာရှိနေတယ်ကိုရောရဲ့အသိမှတ်ပြုခြင်းထဲမှာရှိနေတယ်ကြည့်စီမသွင်းမှုစီမသွင်းမှုဒါပေမဲ့ဖျားစီရင်ထဲမှာရှိတဲ့ခါမှာပယ်ဖျက်လို့မရဘူးဆိုတော့ကိုနားလည်ရတာဖြစ်ဒါဆိုချစ်တော်ညီကိုမမတို့ဒီနေ့ညနေမှာဘသူရဲ့စီရင်ထဲမှာဘသူရဲ့ပမာဏပြုခြင်းထဲမှာကျွန်တော်ရှိခြင်းကအတိတ်ကလည်းပြန်လည်ဆန်းစစ်ဖို့အတွက်ဖြစ်တယ်ဖျားရဲ့ပမာဏပြုတ်ခြင်းတနည်းအားဖြင့်ဖျားရဲ့ဂယုဆိုင်ခြင်းမှာကျွန်တော်ရှိနေပြီဆိုရင်အဲ့ဒါလုံလောက်နေပြီဘယ်လူတယောက်ရဲ့ဂယုဆိုင်ခြင်းနဲ့မှမှကျွန်တော်ရှိနေစရာမလိုဘူးလို့ပြောလို့ဒီဟာမလိုအပ်ဘူးလို့ကျွန်တော်မဆိုလို့ရှိခြင်းမရှိခြင်းပေါ်မှာကျွန်တော်ရဲ့အသက်တာမှာရည်ရှိခံစားနေဖို့ရန်အကြောင်းမရှိဘူးဘာကြောင့်လဲဖျားထဲမှာရှိနေခြင်းကသာကျွန်တော်ကိုပို့ဆောင်နေဆိုတော့ကိုနားလေခံစားဖို့အတွက်ဖြစ်ပါတယ်အဲ့တော့နောက်တစ်ချက်ကိုကျွန်တော်စနေလေးဆက်ပြီးတော့ကြည့်အောင်144ခုမြောက်သောစာလမှာအိုထာရပြလူဒီဘယ်သူဖြစ်ကိုဒီမှတ်တော်မင်းအငယ်၃မှာကျွန်တော်ဖတ်သွားပြပါပြီအငယ်၄မှာလူဒီအငွင့်နဲ့တူပါဤသူဤနေရတို့သည်လွန်သွားတတ်သောအရေးကဲ့သို့ဖြစ်ပါ၏ကဲကျွန်တော်ကလိုက်ဆိုပါလူဒီအငွင့်နဲ့တူပါဤသူဤနေရတို့သည်လွန်သွားတတ်သောအရေးကဲ့သို့ဖြစ်ပါ၏
လူဟာအငွဲ့ပဲတဲ့တနည်းအားဖြင့်ခဏပဲခဏလေးပဲခဏလေးပဲဒါဆိုဘဝမှာတိုက်ပွဲပေါင်းများစွာကိုဖြတ်သန်းခဲ့ရတဲ့လူတစ်ယောက်ကအခုချိန်မှာဗာပြောလဲဆိုရင်ဒါခဏပဲတကယ်တော့ဝမ်းသာရမလဲဘယင်ဖြစ်တော့မအောင်တနည်းအားဖြင့်လူနဲ့ချင်းအောင်မြင်တော့မအောင်နော်ဖိတ်ရောက်တော့မအောင်ဒါအဲ့ချိန်မှာ तू ဗာစဉ်းစားလဲသိလားအခဏပဲခဏပဲအရေးပဲအရေးပဲငါဖြတ်ခဲ့ရတဲ့ဒုက္ခတွေဆိုတာလေတကယ်တော့ခဏပဲခဏနေငါရေဆိုင်ကြုံတွေ့မဲ့အောင်မြင်ခြင်းဆိုတာလေခဏပဲဒုက္ခရောက်တာလေခဏပဲဒုက္ခချမ်းသာလေခဏပဲဒါခဏပဲကျင်းနော်လူတယောက်ရဲ့ချီးမွမ်းတန်ကလည်းခဏပဲ तू အောင်မြင်ခဲ့တယ်လေကိုလျာယူအောင်မြင်တဲ့ခါမှာရှောလူထောင်းထောင်းဒါဝိအတောင်းတောင်းပရိသတ်အပေါင်းကချီးမွမ်းတယ်ဟာဤဒီလိုက်သူရဲ့ကောင်းနေနဲ့အောင်မြင်ပြန်ခဏနေတော့ဤဒီလားရှင်မြေကိုပုံကန်နေဆိုတဲ့နာမည်ဇိုးကြီးနဲ့ထွက်ပြေးပုံဆောင်ပြောဝရံပြေးဖြစ်ပြန်ရောကြီးဟာအဲ့လိုပြောလို့တခါကျတော့ခဏစောစောကနော်နာဗလာလို့ပုံကူပြောဒါဝိဆိုတာပါကောင်းလဲနော်ဒီနေ့နော်လောင်ပြောင်ပြန်ရောမထိမဲ့မြေပြုတ်ပြန်ရောဟာအဘိကေလာမျိုးပုံကူမျိုးကျတော့ဒါဝိရှင်မပြဲဘူးဒါဝိကောင်းကြီးပေးပြန်ရောကိုညီမစားပြန်ရောအမျိုးမျိုးပဲလူကဘဝမှာသူတွေ့ခဲ့ရအနေမြတ်တက်ချမျိုးစုံရင်ဆိုင်ခဲ့ရအဲ့ဒါအားလုံးပြန်သုံးတတ်တဲ့ချိန်မှာ तू ဘာပြောလဲအဲ့ဒါအားလုံးကအရေးပဲအမှွေပဲခဏလေးပဲအဲ့တော့အဆင်ပြေတာလဲခဏလေးပဲအဆင်မပြေလဲခဏလေးပဲ24နိုင်ပဲရှိရလူတယောက်ဟာအရင်အဆင်ပြေလို့ဒီနေ့ကို48နိုင်လောက်ချင်လဲမရအောင်24နိုင်ပဲဒီနေ့ကအဆင်မပြေဘူးကွာဒါကြောင့်ဒီနေ့8နိုင်လောက်တိုးချင်လဲမရအောင်အဆင်ပြေလဲ24နိုင်အဆင်မပြေလဲ24နိုင်အဆင်ပြေလဲ365ရက်ပဲအဆင်မပြေလဲ365ရက်ပဲ2022ခုနှစ်ကဟာအခုကွာကွာဒီ2020ဆိုင်ကိုဗစ်ဒီပိုင်းဖြစ်လာကွာရက်ကာလတိုးပစ်လိုက်ပါတုံဆက်မှဖျားသခင်မရဘူးကိုဗစ်ဖြစ်နေလေကာလက365ရက်သွားတာပဲလော့ကဒေါင်းတွေဖြစ်နေလေ365ရက်သွားတာပဲဟာဒီနှစ်ကတော့အရင်ပျော်တဲ့နှစ်ပဲဒီနှစ်မှမိမရတာနော်ဒီနှစ်နော်ဟန်နီမွန်ကာလဖြစ်တဲ့အတွက်နော်ကိုဗစ်တိုးတော့နည်းနည်းလေးနော်365မလုပ်ချင်ဘူးဒီနှစ်ကတော့ရက်900လောက်လုပ်ချင်တယ်မရဘူးသူလည်း365ရက်ပဲမရတိုးလို့လည်းမရဘူးတိုးလို့မရအာဥပမာဇုံးပေါ်မှာနော်နော်ကီဝင်နေရတဲ့အဖွဲတွေအိမ်ထဲမှာနေရလို့ရည်ရက်တပတ်ကိုဖျားသခင်တူပေးစက်မှာ၃ရက်လေးနဲ့ပြန်ထွက်မရောက်ခွနှစ်ရက်အခုတော့ရှောက်သွားလို့ရဒီတပတ်ကိုတော့နှစ်ပတ်လောက်နော်14ရက်လောက်တူပေးပါနော် school holiday မရောက်ခွနှစ်ရက်ခွနှစ်ရက်အဲ့တော့အဆင်ပြေသည်ဖြစ်စေမပြေသည်ဖြစ်စေရက်ကာလအပိုင်းခြားဒါပဲဒါပဲအဲ့တော့ကျွန်တော်ကအဆင်ပြေတဲ့ချိန်မှာလူကပျော်ပြီမဲ့အဆင်မပြေတဲ့ချိန်မှာပျော်ဦးလေမပျော်တဲ့နေ့ရက်ကာလကိုကျွန်တော်ကတူတောင်းစီတယ်ဒါပေမဲ့မရောက်အဲ့တော့သဘောတရားကဘာလဲဆိုလူဟာအငွဲ့ပဲခဏပဲပြအစင်မပြေလက်ခဏပဲအစင်ပြေလက်ခဏပဲအဲ့တော့အစင်မပြေချိန်မှာအစင်ပြေတဲ့အရာပေါ်မှာကျွန်တော်ပျော်ရွှင်လို့အစင်ပြေချိန်မှာဒါခဏပဲလို့သူဟာသိမှတ်ခဲ့ပါတယ်ဖြစ်ဒါကြောင့်မ144ခုမြောက်ဆာလမ်မှာအခုဒါဝိကဒါခဏပဲရှင်တော့အရန်ကြီးလဲဒီယာကြီးအတွက်မျော်လင့်ပြီးပျော်ပိုက်နေတာမရှိတော့ကဲငါဘွားတော့ပြတ်သန်းခဲ့ပြီးအခုငါအောင်မြင်တော့မယ်ငါကြော်စောရမယ်ငါရှင်ပြင်းဖြစ်တော့မယ်ဒီယာပေါ်မှာလဲသူမပျော်ဒါပေါ်မှာလည်းတလောက်ကြီးမခံစားတော့ကြီးဖြတ်သန်းပြီးတဲ့လူတယောက်ရဲ့အသက်တာတွေကရင့်ကျက်စွာထွက်လာတဲ့စကားတန်ဟာလူဟာအငွေ့ပဲလူဟာခဏပဲဒါဆိုပထမတစ်ချက်ကျွန်တော်ဟာဘုသူရှင်ထဲမှာမရှိပေမဲ့ကိုရောရှင်ထဲမှာရှိတယ်နံပါတ်1တစ်ချက်သူသိတယ်နံပါတ်2တစ်ချက်ကျွန်တော်ဘောမှာဘယ်အရာပဲဖြစ်ဖြစ်အစဉ်ပြေစီဖြစ်စီမပြေစီဖြစ်စီခဏပဲဒါဆိုချစ်တော်ညီကိုမမဒီနေ့ညနေမှာဘဝတိုက်ပွဲနဲ့ရင်ဆိုင်နေတဲ့ကျွန်တော်တို့ဟာတိထားမယ့်အရာကျွန်တော်ဒီနံပါတ်1ဘုရားသခင်ဂရုစိုက်ခြင်းထဲမှာကျွန်တော်ရှိတာဖြစ်တယ်။ဘာလို့ကျွန်တော်ခံစားရလဲ။ဟာဒီပြတ်တယ်ငါ့ကိုဘယ်သူမှကူးမဆိုင်တော့ဘယ်သူမှလည်းစင်မသွင်းတော့မဟုတ်ဘူး။ဘုရားသခင်ဂရုစိုက်ခြင်းထဲမှာရှိတယ်။ရှိတယ်။လူဟာအသက်ကြီးလာတဲ့များအဲ့ဒီ feeling ပို့ဖြစ်လာတယ်။တိတ်သွားတယ်။ဖြစ်တယ်ဆိုရင်ကိုယ်ပဲအသက်ကြီးတဲ့စင်ဖြစ်သွားမဟုတ်ဘူး။လူကြီးရဲ့လို့ဖြစ်လာကောင်လူကြီးတွေကဂရုစိုက်ခံခြင်းအဲ့လူကြီးတွေသဘာဝပဲဒီဟာဂယူဆိုင်ခံကျင်သေးကြပြီလူကြီးပဲဒါခဲခံကျင်ခဲခံကျင်နော်ဒါသဘာဝပဲနော်နော်ကြီးရင်ချင်းရဲ့သဘာဝပဲနော်ဒါဝိအသက်ကြီးသွားတော့သူနှွေးအောင်တဲ့နော်ဒီနေ့ချောချောလေးရှာပေးရတယ်နော်ဒါပေမဲ့သူမလို့ကျွန်တော်အဲ့ချိန်မှာနော်ဂယူဆိုင်ခံကျင်လာဂယူဆိုင်ခံကျင်လာနော်ဒီနေ့ဂယူဆိုင်ခံကျင်အော်ဂယူဆိုင်အဲ့ဒါမတွေ့တဲ့ခါမှာလူကြီးပါခံစားလာလာဘာဖြစ်တော့ငါတို့ကအသက်ကြီးသွားလို့သူများတွေကငါကိုယူမဆိုင်တော့
ငါတို့ကပယ်လိုက်ပြီငါတို့ဖယ်လိုက်ပြီငါတို့ကတော့ဒီနေ့တန်တော့မြန်တော့23မဟုတ်တော့ဘူးတော့ဒီနေ့ဘာညာခံစားလာခံစားလာအဲ့လူကြီးတွေမှာအသက်တာမှာနေရင်ထိုင်နေဘာဖြစ်လာလဲဆိုရင်စောပြောလို့เนาะစိတ်တက်ကြခြင်းစိတ်တက်ကြလို့တော့ကျွန်တော်မပြောချင် depression လို့တော့မပြောဒါဆက်တယ်မှာ level out ဖြစ်သူမျိုးเนาะဒီနေ့ဟာသာသမီလည်း give me settle clear give some give me settle เนาะဆိုတော့အဲ့လိုမျိုးဖြစ်လာတခါလေးကြိုက်အဲ့ကျွန်တော်တို့ကလူကြီးရေလို့ပြောပေမဲ့တခါတည်းမှာလူရေလို့ပြောတခါတည်းမှာကျွန်တော်တည်းမှာတော့ဒီနေ့ဘသူမှကောက်ကူးမဆိုင်တော့ဘူးဆိုရခံစားချက်ကြီးကျွန်တော်တို့မှာဖြစ်လာအဲ့ဒါမကောင်းအဲ့ဒါကျွန်တော်တို့အန္တရာယ်ရှိတယ်ဒါလို့ဘာသိရမှာလဲဘုရားသခင်ကူးဆိုင်တယ်ကူးဆိုင်တယ်သဘင်ဘယ်နှချောင်းရှိတယ်ဆိုတာဘုရားသခင်သိတယ်ဘုရားသိတယ်သဘင်မဲတဲ့ချိန်ကလည်းကူးဆိုင်တယ်သဘင်ဖြူသွားတဲ့ချိန်မှာကူးဆိုင်တယ်သဘင်တစ်ချောင်းမှမရှိလည်းကူးဆိုင်တယ်သစပင်အကုန်စင်တော့တိမတ်တယ်လို့ရေးတာဟုတ်ဘုရားပြောကျွန်တော်စပင်အောင်ရေးတွက်ထားကိုပြောတာဟုတ်မရှိတဲ့လူကပို့ပြီးဘုရားသင်ကူးဆက်တော့ဗောနော်ငါသားငေါ့တိတ်အလုပ်ပေးမရှုပ်နော်ကျွန်တော်ဖွဲ့အများကြီးရည်စရာမလိုလို့ရေးတွက်တဲ့ခါမှာဖန်ကနေကြည့်လိုက်တဲ့နှစ်ချောင်းသုံးချောင်းပြီးပြီနော်ဟုတ်တော့တချို့လူကြအများကြီးရည်ရတယ်ဘုရားသင်ကနော်ဘုရားသင်ကပေးအလုပ်ရှုပ်တယ်နော်အဲ့တော့ဖြူလဲသူကူးဆက်တယ်မဲလဲကူးဆက်တယ်ပြောင်းလဲကူးဆက်တယ်ဘာမှမရှိလဲကူးဆက်အဖေအရင်ကယူဆိုင်ရှင်းနေမှာရှိနမနှစ်သိရမယ့်အရာကကျွန်တော်တို့ဒီဘုရားသခင်ရဲ့ခဏတာဆိုတဲ့ကာလထဲမှာဖြတ်သန်းနေတာခဏတာဆိုတဲ့ကာလပါဒါကြောင့်ခဏလေးပဲထားအားလုံးကဒါပေမဲ့ခဏတာကာလရဲ့ဖြတ်သန်းခြင်းဒီထာဝရကာလရဲ့ကြီးမားသောဆုံးဖြတ်ချက်တွေဖြစ်နေအောင်တော့မမေ့ဖို့အတွက်အရေးကြီးတယ်ခဏပဲဆိုပြီးကျွန်တော်ကခဏလေးမှလှုပ်ချင်တာလှုပ်လို့မရောက်ခဏပဲဆိုပြီးနေချင်လို့ကျွန်တော်ကအသက်ရှင်လို့မရောက်ခဏပဲဆိုပြီးဖြစ်လို့အသက်ရှင်လို့မရောက်ဘာလို့ခဏတာကာလဒီထာဝရကာလအတွက်ကြီးမားသောပြောင်းလဲမှုအဖြစ်ကိုဖြစ်စေသာကနာတာကာလရဲ့ကျွန်တော်ရွေးချယ်ဆုံးဖြတ်ချက်တွေကျွန်တော်ရဲ့ decision တွေကျွန်တော်ရဲ့အသက်ရှင်မှုအားလုံးကသာရကာလရဲ့အဖြေပဲသာရကာလရဲ့အဖြေပဲအသက်ဖြစ်လာမယ့်အရာရဲ့အဖြေပဲဒီနှစ်ခုပေါ်မှာကျွန်တော်သိဖို့အတွက်ဖြစ်တယ်ကဲတက်တရားတစ်ချက်ကိုကျွန်တော်ကြည့်အောင်144စာလမ်းမှာကဲဒါလေးကိုဖတ်ချင်တယ်အငယ်တက်မှာကျွန်တော်ကလိုက်ဆိုပေးပါငါလက်သည်စစ်တပ်၍လက်ချောင်းတို့ကိုလည်းစစ်မှုကိုလေ့ကျက်မိအကြောင်းသွန်သင်တော်မူ၏လိုက်ဆိုပေးပါသွန်သင်တော်မူ၏ဖျားသခင်ဟာတတိယတစ်ချက်ဒါဝိရဲ့လက်ကိုသွန်သင်ခဲ့ဘာအတွက်သွန်သင်တာလဲတဲ့တိုက်ပွဲအတွက်သွန်သင်ခဲ့တာဘာအတွက်လိကျင့်ပေးတာလဲတိုက်ပွဲအတွက်လိကျင့်ပေးတာဘာအတွက် training ပေးတာလဲတိုက်ပွဲအတွက် training ပေးတာရှင်းနော်ဖျားသခင်ဒီကျွန်တော်တို့ကိုဘယ်သောအခါမှtraining မပေးဘဲနဲ့မလိကျက်ဖင်နဲ့ဘဝတိုက်ပွဲကိုပေးပြီးရင်မဆိုင်မခံနိုင်သောစုံစမ်းနောက်ရှက်ရင်မပေးဘူးခံနိုင်မြေအကြောင်းနဲ့ထွက်မြောက်လမ်းကိုပြင်ဆင်တဲ့ဘုရားဟာယနေ့တင်ရင်ဆိုင်နေရတဲ့ယံသူဒီနေ့တင်ရင်ဆိုင်နေရတဲ့တိုက်ပွဲဒီနေ့တင်ရင်ဆိုင်နေရတဲ့အမှုရာအတွက်ဘုရားသခင်ဒီလိကျက်ပြီးသားဖြစ်တယ်ဘုရားသခင်တင်ခဲ့ပြီးသားဖြစ်တယ်အဲ့တော့အခုဒါဝိဟာသူဖြတ်သန်းပြီးရဲ့ကာလကိုပြန်လဲပြန်လက်ကြည့်တဲ့အခါဘုရားသခင်ငါ့ကိုတင်ခဲ့တယ်တိုက်ပွဲတွေကိုအလကားခတ်သက်အရာခတ်သိမ်းဒီတိုင်းပေးတွေ့ခဲ့တာမို့ငါ့ကိုဖျားသင်ငါပေးပြီးလစ်ချက်ခဲ့ပြီးသင်ခဲ့ပြီးဖြစ်တယ်။ဒါဆိုရင်နေ့ကျွန်တော်ရင်ဆိုင်နေတဲ့တိုက်ပွဲမှာကျွန်တော်ကိုဖျားသင်ဒီကူးဆိုက်တယ်ကျွန်တော်ခုပြက်တဲ့ပြဿနာခဏပဲတက်တက်တက်ကျွန်တော်သိရမှာကျွန်တော်ဒီတိုက်ပွဲအတွက်ကျွန်တော်ဒီ fully train လစ်ချက်ပြီးမှသင်အခုဒီပြဿနာနဲ့တွေ့တာဟာဟုတ်ရဲ့လားဘာလို့ဆိုဒီပြဿနာတခါမကြုံဘူးလဲအစ်စ်လေ brand new ခါရောမကြောက်ဘူးဒီပြဿနာမျိုးကိုမပြောရင်သူများလည်းမချဘူးဘယ်သူမှမချဘူးခါပြဿနာအစ်စ်ကြီးဖြစ်တာပြဿနာမသိဘူးတကယ်တော့ပြဿနာမသိဘူးတကယ်တော့ဣတိလမျိုးဟာဖိလိတိလူနဲ့စစ်အချိန်ပေါင်းများစွာတိုက်ပြီးပြီးသားအတိတ်မှာဖိလိတိလူတွေကိုအချိန်ပေါင်းများစွာဖျားသခင်ကသူတို့ကိုပေးအောင်နိုင်ပြီးသားဒါပေမဲ့အခုဖိလိတိကဘယ်လိုပုံစံနဲ့လာဆိုဖိလိတိဆိုတဲ့နာမည်နဲ့မလာတော့ brand ပြောင်းသွားတယ်လိုဂိုချိန်သွားတယ်တစိမ့်ချိန်သွားတယ်ကာလာချိန်သွားတယ်ဂေါလိယဆိုတဲ့နာမည်နဲ့လာကြည့်နော်ပက်ကေ့ချ်ဘူးကပြောင်းသွားတယ်ဘူးပြောင်းသွားတာဒါပေမဲ့ဖိလိတိကဖိလိတိပဲအဲ့ဒါအရေးပြားလီချင်းကိုမခံရတဲ့လူပဲလို့သတ်မှတ်ထားတယ်ဒါဝေးအမြင်ထဲမှာဒါပေမဲ့ဣသီလာတစ်မျိုးလုံးရဲ့အမြင်မှာဒါဘူးအစ်စ်ကြီးပဲကြည့်နော်ဘူးကလည်းအမြင့်ကြီးပဲနော်ဟိုးအရေးအမြင့်ကြီးပဲအကောင်ကြီးပဲနော်ဒီနေ့နော်ကြောက်စရာကြီးဒီဟာကြီးကအစ်စ်ပဲဒါတော့ငါတို့သွားဖွင့်တော့သိမှာပဲဒါတော့ငါတို့သွားထိရင်တော့ပြဿနာပဲဘူးကအသက်ဖြစ်နေတာအဲ့တော့ဂေါလိယလည်းစိန်ခေါ်ဣသီလာတမျိုးလုံးဘာမှမထွက်ရတော့ရှင်းနော်ငါတို့ဒါမျိုးမတိုက်ဘူးဘူးငါတို့ဒီလိုမျိုးရင်မဆိုင်ရဘူးဘူးငါတို့ဒီလိုတကယ်တော့အဲ့ဒါဖိလိတိပဲ
ြောင်းပြီးလာတာအယောင်ပြောင်းပြီးလာတာတဏ္ဍာန်ပြောင်းပြီးလာတာချက်တော်ညီကောင်မမတို့ဒီနေ့သင်ရင်ဆိုင်တဲ့ပြဿနာအတူတူပဲအတိတ်မှာသင်နိုင်ခဲ့ပြီးသားအတူတူပဲဒါပေမဲ့အခုဘူးပြောင်းလာတော့ကျွန်တော်မျက်လုံးလဲသွားဟာဒါအစ်စ်ပဲဒါပြဿနာအစ်စ်ပဲဒါတော့ငါရင်မဆိုင်ရဘူးဒါတော့မဖြစ်ဘူးထင်တယ်အိုးဘဝမှာအချိန်ချင်းခါခါဖြတ်တန်းခဲ့ပြီးဒီပြဿနာတော့ငါတို့မဖြစ်နိုင်တကယ်တော့အတူတူပဲဘာကြောင့်တခိုးဒီခိုးချင်းတက်ချင်းဖြက်စီးချင်းကလာရဲ့အတွက်လှဲ့ပြားချင်းမှုသားတွေအဖဆွဲစတယ်ဟာကျွန်တော်စီကိုပြဿနာပို့လိုက်ရင်အထုတ်ဟောင်းရင်းနဲ့ပို့ရင်ကျွန်တော်ကောင်းကောင်းသိတယ်ကောင်းကောင်းသိတယ်ကောင်းကောင်းသိတယ်ရန်သူပုံစံလာရင်ကောင်းကောင်းသိတယ်ဒါပေမဲ့ဘူးပြောင်းသွားတယ်အထုတ်ပြောင်းသွားတဲ့အခါကျွန်တော်မျက်စိလဲသွားတယ်ဒီပြဿနာကိုမဖြေရှင်းရတော့ကဲတော်ဓမ္မရစွင်မှာကျွန်တော်ကြည့်အောင်ဓမ္မရာဇဝင်ခန်းကြီး19အငယ်31ကျွန်တော်ဖတ်ပြစီဒါဝိဒ်ပြောသောစကားကိုသူတို့သည်ရှောလုထံသို့ကြားလျှောက်ကြတော့ဒါဝိဒ်ကိုခေါ်တော်မူ၏အငယ်31မှာဒါဝိဒ်ကလည်းထိုလူကြောင့်အဘယ်သူများစိတ်မပြတ်ပါနှင့်ကျွန်တော်ကလည်းဆိုပါကိုရောဤကျွန်သွား၍ထိုဖိလတိလူကိုတိုက်ပါမည်သူဘာပြောလဲအဲ့ ability လူတဲ့ ability ပဲကြည့်နော်ဒါပေမဲ့အားလုံးရဲ့အမြင်မှာ ability ဆိုတော့ပျောက်သွားတယ်သူ brand ပျောက်သွားတော့ဒီစိတ်ပျောက်သွားတော့ logo ပျောက်သွားတော့ design ပျောက်သွားတော့ color အနေထားပျောက်သွားတဲ့ခါမှာဟာဒါကြီးပဲဒါကြီးပဲကျွန်တော်တိုက်ရလားမတိုက်ရတော့အရင်တော့ကဘုရားသင်ငါတို့ကိုပေးအောင်ပဲမဲ့ဒါကောင်ကြီးတော့ငါတို့ပေးအောင်တော့မဟုတ်အရင်တော့ဖျားခင်ပေးပြောက်ပြီမဲ့ဒီယောဂါကြီးတော့ပေးပြောက်တော့မဟုတ်ဘာလို့တစိတ်ပြောင်းသွားတာအရင်တော့ကျွန်တော်ယင်ဆိုင်ရတဲ့အရာကခေါင်းကိုက်တဲ့အရာဖြစ်မှာဒါပေမဲ့အခုတက်လိုက်တဲ့တစိတ်ကကင်ဆာဖြစ်တဲ့ခါမှာခေါင်းစဉ်ကအရန်ကြီးသွားတယ်ခေါင်းကိုက်တာတော့ဖျားခင်ပေးပြောက်တော့ဘိုက်နာတော့ဖျားခင်ပေးပြောက်ဒါကြီးတော့ပေးပြောက်ပါမလားအကြီးလေခေါင်းစဉ်ပြောင်းသွားတယ်ဟာအရင်တော့ပြက်တဲ့ငါ10-20ကိစ္စလေအခုကတောင်းနေချီတဲ့ကိစ္စခေါင်းစဉ်ပြောင်းသွားတယ်ဒီပြက်တာယူဖျားရှင်ဖြေရှင်းပေးနိုင်ပါမလားဟာ you know ဖြစ်တဲ့ပြဿနာနည်းနည်းအနေအချင်းအသေးချင်းလေးပဲဒါနည်းနည်းပိစလေးပဲဟာအခုလာတဲ့ဟာအကြီးပဲနော်ဒီပြဿနာကြီးကိုငါတို့ဘယ်လိုဖြေရှင်းကြမလဲဟာ you know ဖြစ်ပြင်ဆိုင်ရတဲ့ကိစ္စဆိုတာဒါကနော်ဟိုနော်နည်းနည်းသုံးလင်းခါရလောက်ညှိလိုက်ရင်ပြဿနာပြီးလို့ရကိစ္စအခုကနော်ဒီနေ့ပြဿနာကြီးကြီးမားမားယင်ဆိုင်ရဘယ်လိုဖြေရှင်းကြမလဲကျွန်တော်တွေမှာစိတ်ပူလာတယ်ကျွန်တော်မှာစိုးရင်လာကျွန်တော်စိုးရင်ချင်းတဆက်ထဲမှာကျွန်တော်ဘာဖြစ်ငါတို့တိုက်လို့မနိုင်တော့ဘူးငါတို့တိုက်လို့မနိုင်တော့ငါတို့တိုက်လို့မနိုင်တော့ဘူးဖိလတိလို့မမြင်တော့ဂေါလိယဂေါလိယပဲသွားမြင်ဒါမဲ့ဒါဝိကစကြည့်ကြရဲအဲ့ဒါဖိလိတိပဲအဲ့ဒါဖိလိတိပဲဘာဆိုအတိတ်မှာငါတို့ကဖိလိတိကိုနိုင်ခဲ့ပြီငါတို့ဖေဟာဖိလိတိကိုပေးနိုင်ခဲ့တယ်ဒါဆိုဒါကြီးကိုလည်းပေးနိုင်မှာပဲတတိယမြေဆိုမလို့ငါတို့ဖေဟာခေါင်းကိုက်လည်းပေးပြောက်ခဲ့ဒါဆိုကင်ဆာလည်းပေးပြောက်မှာပဲငါတို့ဖေဟာ10ကိစ္စမှာလည်းဖြေရှင်းပေးနိုင်ဒီ1000ကိစ္စမှာလည်းဖြေရှင်းပေးနိုင်မှာပဲငါတို့ဖေဟာက2ယောက်3ယောက်ပြဿနာကိုဖြေရှင်းပေးနိုင်ဒီ50ယောက်ယာနဲ့ချီရဲ့ပြဿနာကိုလည်းဖြေရှင်းပေးနိုင်မှာပဲဒါဝိကဒီလိုမြင်တာအဲ့ဒါသူ့လက်ကိုစင်းမှုမှလေ့ကျက်ပေးတယ်လို့ခေါ်တယ်။ကြည့်နော်ဖိလတိကိုဖိလတိလိုပဲသူမြင်တယ်။သူကတော့ဘာပဲခေါင်းစဉ်တက်တက်ဘာပဲအယောင်ပြောင်းသွားပြဘာပဲစိတ်ခက်ခက်ဒါပဲမြင်တယ်။ကျတော့နာမည်ပြောင်းသွားတယ်လူကကြောက်ရော။ကြည့်လေ BA 2လောက်တော့မကြောက် BA 4-5လောက်ကြောက်လန့်သွား။ဟာဘာမို့နာမည်လည်းပြောင်းသွားတာ။ Alpha Data Data Omicron ချင်းသွားတာနာမည်ချင်းသွားတာနာမည်ချင်းသွားလေဟာအတိတ်နာမည်ပြောင်းသွားတာเนาะဒီနေ့ပြောင်းသွားနေတယ်ပြန်နေတယ်အတိတ်ဖြစ်သွားတယ်အတိတ်ဆိုရင်ကျွန်တော်ပါပဲလေကြောက်သွားတယ်အော်တိုပဲဒါလူတဘာဝပဲဒီလိုပြောလို့ဒီအရာဟာမလိုအပ်ဘူးမကွဲကောင်းကျွန်တော်ဆိုလို့မဟုတ်လိုအပ်တဲ့ကွဲကောင်းမှုမျိုးလိုအပ်တဲ့ကိုယ့်ကိုယ်ကူးစိတ်မှုမျိုးကျွန်တော်လိုအပ်တယ်ဒီမှာကျင့်သုံးတယ်ဒါမဲ့သိရမယ့်အရာကပြဿနာအဟောင်းကြီးအဲ့ဒါ ability ပဲဒါဝိကောင်းကောင်းသိတယ်အဲ့တော့ဒါဝိဟာဘုရားသခင်ငါ့ကိုစစ်မှုလိကျက်ပြီးမှဒါနဲ့တွေ့တာအဲ့တော့ဒီမှာရှောလုကသူ့ကိုပြောပြီဘာပြောလဲဆိုကျွန်တော်အောက်မှာနည်းနည်းဆက်ဖတ်ပြစီနော်ဒီနေ့အငယ်33ပါနော်တိရ33ပါရှောလုကသင်သည်ထို ability လို့ကိုသွားရင်မတိုက်နိုင်သင်သည်နှုတ်ပြတော်သူဖြစ်၏ထိုသူသည်ပြိုသောအရွယ်မှဆက်၍စစ်တဲ့ဖြစ်ခဲ့သည်ဟုဒါဝိအားဆိုတော့ဘာပြောလဲဆိုမင်းမှာအဲ့ဒီ experience မရှိပါဘူးတဲ့မင်းကိုဘယ်သူမှမ train ထားဘူးတဲ့ဒီလိုပြောချင်တာ
ကောလျာကျတော့ငငယ်တွေကသူများကစစ်ပညာသင်တာတွေ training ပေးတာတွေဘာကြောင့်လဲဆိုတော့တိုက်ပွဲဆိုတာပူအောင်စိုးသေးတယ်စစ် training မရှိဘဲနဲ့စစ်ပညာမသင်ဘဲနဲ့တိုက်ပွဲဝင်လို့မရကောလျာကငငယ်တွေက fully train နဲ့တေချာသင်ထားတယ်မင်းကိုဘယ်သူမှမသင်ထားဘူး။ဘာလို့မင်းကစစ်သားမှမဟုတ်တာလဲ။မင်းဘယ်သူမှမသင်ဘူးတဲ့။ကြည့်နော်။ तू ပြောတဲ့စကားကမှန်ပါတယ်။ तू ကဣတီလိုက်ရှင်ပြင်ကိုရှော်လူကငါစစ်တပ်ဘက်မှလည်းမင်းမပါဘူးတဲ့။မင်းဘယ်တော့မှလည်း trainer မဟုတ်ဘူး။ဒါပေမဲ့ဒါဝိတ်ပါပြောတယ်။အောက်မှာအင်မတန်မှအရေးကြီးတဲ့ဒီစကားက34မှာဒါဝိတ်ကကိုရိုအီဂျွန်အဘဒီတိုးတို့ကိုထိန်းတောင်းစဉ်ခါရှင်သင်းနေသည်ဝင်သည်လာ၍သိုးတငယ်ကိုသိုးစုရဲကိုက်ပါ၏ကျွန်တော်လိုက်၍တတ်သည်ဖြင့်သိုးတငယ်ကိုပါဇက်ထဲကနှုတ်ပါ၏ဝင်သည်ကျွန်တော်ကိုပြန်ကိုက်သောအခါဝင်၏မုတ်စိတ်ကိုရိုက်၍ကန်၍ရိုက်တတ်ပါ၏ကိုရိတ်ဂျွန်သည်ရှင်သင်းနေဝင်နှကောင်လုံးကိုတတ်ပါ၏ကဲကျွန်တော်ကလိုက်ဆိုပြပါအေးပြားလီးခြင်းကိုမခံသောထိုဖိလ်ဒီလူသည်အသက်ရှင်တော်မူသောဖျားသခင်ဘိုးကြီးတို့ကိုချိန်ပသောကြောင့်ထိုအကောင်တကောင်ကဲ့သို့ဖြစ်ပါလိမ့်မည်။အပြောရထိုအကောင်လိုပဲဖြစ်မယ်။ဒါဆိုအတိတ်မှာတော့ကသူကဂေါလိယကိုမတက်ဘူး။ဒါပေမဲ့ဘာတက်ဘူးလဲ။ဝန်နဲ့ချင်းသေးကိုတက်ဘူးတယ်။ဒါဆိုသူ့ရဲ့ training ကျွန်တော်လက်ကိုတဲ့ဆိုတော့144မှာစစ်မှုမှာလစ်ချက်ပြီးတယ်ဆိုတဲ့အရာကဘုရားသခင်ဒီဂေါလိယနဲ့တော့သူ့ကိုပြီးမတွေ့ခဲ့ဘူး။ဒါပေမဲ့သူ့ဘဝမှာချင်းသေးနဲ့ဝန်ပေါင်းများစွာကိုသူရှင်းခဲ့ပြီးဒါကြောင့်မို့နံပါတ်1လူစီးရဲနဲ့မှအရေးမကြီးဘူးဘုရားသခင်ဘယ်နေရာမှာသူ့ကိုလိချက်နေသေးလဲဆိုတာအရေးကြီးဆိုတော့အဲ့ဒါသူကတိုက်ပွဲထဲမှာရှိနေခဲ့တယ်ကြည့်နော်သူရှိနေခဲ့တယ်သူတိုက်ဖူးတယ်သူတိုက်ဖူးတယ်ဂေါလိယတော့မဟုတ်ဘူးနော်ဒီဒစိတ်တော့မဟုတ်ဘူးဒီပြဿနာတော့မဟုတ်ဒီ brand တော့မဟုတ်ဘူးဒါပေမဲ့ဝုံနဲ့ချင်းသေးဆိုတဲ့အကောင်ကိုသူတက်ဖူးတယ်ဘာတူလဲဆိုဝုံရဲ့ချင်းသေးလက်ကကျွန်တော်ဘုရားကကင်နှုတ်လို့တဲ့ကိုယ်လျာလက်ကလည်းဖျားသခင်ကဲနှုတ်မှာပဲတဲ့ဒါကြောင့်မို့ထိုရေပြားလိချင်းမခံတဲ့ထိုဖိလိတိလူတီအဲ့ဒီဝင်နေချင်းတဲ့အဲ့လိုတကောင်လိုပဲဖြစ်မှာပဲဆိုလိုချင်တဲ့သဘောကသင်ဘဝမှာတချို့ပြဿနာတွေဖျားသခင်ဖြေရှင်းခဲ့ပြီးပြီမြန်မာပြည်မှာဖြေရှင်းခဲ့ပြီးပြီမလေးရှားမှာဖြေရှင်းခဲ့ပြီးပြီဟာဘယ်တူမလဲဒါကဩစတြေးလျပြဿနာဟိုမှာတော့ဒါမှမရှိတာဟုတ်တယ်လေဒီလိုပြဿနာမျိုးမရှိဘူးလေမရှိဘူးလေခုဘယ်ဆိုတော့ text to text return တော့အပြတ်တာမျိုးမရှိဘူးလေဒါခေါ်လိုက်ရပဲအကြီးပဲဘဘူဟိုမှာတုန်းကလည်းဘုရားသခင်ပေးအောင်ခဲ့တယ်အဲ့ဒီအောင်ခဲ့တဲ့ဘုရားအခုဒီမှာလည်းအတူတူပဲအတူတူပဲဟာခစ်ကလာပူဆိုးလာပြီပူဆိုးလာပြီခစ်ကလာမဆိုးခင်တုန်းကလည်းတော့ဘုရားသခင်ကွယ်ကခြင်းရှိအခုခစ်ကလာဆိုးတဲ့ခါလည်းဘုရားသခင်ကွယ်ကခြင်းရှိအဲ့တော့အသက်တာမှာအခုဒါဝိပြောနေရကျွန်တော်ကိုပေးအောင်ခဲ့တဲ့ဖျားအခုပေးအောင်မအောင်ပဲတဲ့ဖိလိတိလိုတော့မကတော့ तू ဘယ်လိုပဲမြင်လဲဆိုအဲ့တရိတ်ဆန်တကောင်လိုပဲမြင်တော့တယ်ဂေါလိယောကြီးအဲ့ဒါ तू ဘဝထဲမှာဖျားသခင်လစ်ချက်ခဲ့ပြီးတဲ့စစ်မှုကိုပြောတာဖြစ်တယ်သင်ဘဝမှာဖျားသခင်သင်ကို train ခဲ့ပြီးပြီအခုရင်ဆိုင်နေရတဲ့တက်တနာအတွက်ဘာတက်တနာရှိလဲကျွန်တော်မသိဘူးတရားရောက်စီမှာအခုတီးတဲ့ရင်ဆိုင်နေရတဲ့เนาะဒီနေ့တီးတဲ့ပြဿနာရှိကောင်းရှိမယ်အဲ့ပြဿနာအသစ်ဖြစ်ဖြစ်လိမ့်မယ်နာမည်ကြီးရင်ကြီးလိမ့်မယ်ဒါပေမဲ့အတိတ်မှာတော့အသင်ကိုဘုရားသခင်ဘယ်အရာဖြတ်ခဲ့သေးလဲအဲ့ဒီအရာနဲ့ရင်ဆိုင်ဖို့အတွက်ဖြစ်အဲ့ဒါဘုရားသခင်လက်ချက်ပေးခဲ့တဲ့လက်ချက်ချင်းဖြစ်လက်ချက်ချင်းဖြစ်ဒါဆိုတစ်တစ်ချက်ဘုရားသခင်ကယူဆိုင်ပါတယ်နှစ်တစ်ချက်ကျွန်တော်အခုရင်ဆိုင်နေရခဏပါပဲသုံးတစ်ချက်ဘုရားသခင်ဒီကျွန်တော်ကိုလက်ချက်ပြီးမှဒီတိုက်ပွဲနဲ့ပြီးတွေ့တာဟာဘာလို့မှမသိဘူးလူဟာသွေးပူသွားတဲ့အချိန်မှာပြာသွားတဲ့အချိန်မှာဒီလိုစိတ်မျိုးဖြစ်ဘယ်လိုလောရမလဲတေချာစဉ်းစားရှော်လို့တော့အကုန်ပြာသွားတာဂေါ်လျာချင်းချောက်တာနဲ့အော်တာနဲ့အကုန်ပြာကောမေ့သွားတယ်ကြည်ဘာမေ့သွားဆိုဘုရားသခင်ဘာလုပ်ခဲ့ပေးတယ်ကိုမေ့သွားတာကြည်တော့တခါလေးကျွန်တော်တို့ဒီလေဘုရားသခင်ဘာလုပ်နိုင်တယ်လဲကိုမမေ့ပါဘူးHe is almighty to တက်နိုင်အောင်ကျွန်တော်တို့တရားဒါပေမဲ့ဘာမေ့သွားသီးလားဖျားသခင်ဘာလုတ်ခဲ့ပေးသလဲဆိုတော့မေ့သွားတာလွန်ခဲ့တဲ့10နှစ်ကတက်တဲ့ခါကျတော့ကျွန်တော်မေ့သွားတာလွန်ခဲ့တဲ့9နှစ်ကတက်တဲ့ခါကျတော့မေ့သွားတာလွန်ခဲ့တဲ့2နှစ်ကတက်တဲ့ခါကျတော့ကျွန်တော်မေ့သွားတာပြွင့်လင်းပြောတဲ့ခါလေးလွန်ခဲ့တဲ့လတက်တဲ့ခါကျတော့ကျွန်တော်မေ့သွားတာလုတ်ခဲ့ပြီပြီလေဖျားသခင်ဖျားသခင်မဆာခဲ့ပြီလေဖျားသခင်ပေးပြောက်ခဲ့ပြီလေဖျားသခင်ပေးကွယ်ကာခဲ့ပြီလေဖျားသခင်ပေးချက်တန်းခဲ့ပြီလေအဲ့ဒါကျွန်တော်မေ့သွားတာဒါဝိကမမေ့ဘူးကျွန်တော်ဘုရားမှာဂေါလိယဆိုတဲ့အကောင်တော့မတွေ့ဘူးပြင်မယ်ကျွန်တော်တွေ့ခဲ့ဘူးတဲ့အတိုင်းပဲဘုရားသခင်ကွယ်ကာမှာပဲ
ဒါဆိုသုံးတစ်ချက်မှာဘုရားသခင်ကွယ်ကားခြင်းကိုကျွန်တော်တွေ့ရကဲလေးတစ်ချက်ကိုကြည့်အောင်စာလံ144မှာအငယ်နှစ်မှာကျွန်တော်လိုက်ဆိုပြငါ့ကိုတနာတော်သူငါဤမြို့ရိုးငါဤရဲတိုက်ငါ့ကိုကယ်လွတ်တော်သခင်ငါဤအကွယ်ကာဖြစ်တော်မူ၏ဟုတ်တယ်တိုက်ပွဲကိုဘုရားသခင်က train လုပ် training လုပ်ပြီးတော့ပေးတယ်ဒါပေမဲ့တိုက်ပွဲတွေကိုဘုရားသခင်ကဒီတိုင်းမလုပ်ဘူးတိုက်ပွဲတွေရောက်ရင်အကွယ်ကာလိုတယ် protection လိုတယ်ကျွန်တော်တို့ဒီဘယ်အရာကကျွန်တော်ကိုကွဲကလုံခြုံထားလဲဆိုတာအင်မတန်မှအရေးကြီးတယ်။ဘာကြောင့်လဲ။ဂေါလိယကဘယ်လိုသွားလဲ။ကဲကျွန်တော်ဖတ်ပြစီ။တိရဆက်ခွန်အငင်ငါးမှာသူဒီခေါင်းပေါ်မှာကြေးဝါခမောက်ကိုစောင်း၍အခွက်90အချိန်ရှိသောကြေးဝါချက်အင်ဂျီကိုဝိတ်၏။ကြေးဝါခြေစုပ်ကိုစွတ်လျက်ပခုံးကြားမှာကြေးဝါကြီးတုံကိုကြီးတုံလက်နက်ကိုဆွဲကင်လျက်ရှိ၏။လံရိုးကရက်ကန်းလေးအမြကြီး၏။လံကိုကတန်6ပိတ်သာရှိ၏။သူရှိမှဒိုင်းလွားကိုစောင်းတော့သူတယောက်ဒီသွားရ යි ဂေါလိယသည် protection အပြည့်နဲ့လာတာဂျေဝါတန်ခမအခွက်90အချင်းရှိတော့ဂျေဝါတန်ချက်ကအင်ဂျင်နဲ့လာတာသူဒိုင်းတော့သူမကန်ဘူးအရှိမှတယောက်ကကင်ပေးရတယ်သူ့ရဲ့လန်ရဲ့အယိုးအားတဲ့ရက်ကန်းလေးအယိုးနောက်ကြီးမားတယ် fully equipped အပြည့်အစုံ protection အပြည့်နဲ့လာတာတိုက်ပွဲတွေအဲ့တော့ဒါဝိကသွားမယ်ဆိုတော့ဒါဝိကိုရှော့လူရတော့ဝစ်ပေးတယ်။ဒါပေမဲ့အဆင်မပြေဘူး။ကြည့်ကျွန်တော်ဖတ်ချင်တယ်38မှာ။ရှော့လူဒီလေဒါဝိကိုမိမိအဝတ်နဲ့ဝစ်စေခြင်းသူ့ကောင်းပေါ်မှာကြေးဝါခမောက်ကိုတင်ပြီးတန်ကျဲအင်ဂျီကိုလည်းဝစ်စေ၏။ဒါဝိဒီဓာတော်ကိုအပေါ်ပေါ်မှာစီးသွားမျိုးအားထုတ်တော်လဲထိုလက်နက်များမစုံစမ်းသေး။ဒို့ဖြစ်ဖြစ်ဒါဝိကဤလက်နက်တို့နဲ့ကျွန်တော်မသွားနိုင်ပါမစုံစမ်းတိုင်ပါဟုရှော့လူအားရှောက်ပြန်ပြီကျွန်တော်ကလိုက်ဆိုပါရှော့လူအားရှောက်၍ရှွတ်ပြန်လေဤတဖန်မိမိတောင်ဝေးကိုကင်လျက်ချောသောကြောက်ငါးလုံးကိုချောင်းထဲကရွေး၍ဒါပဲရှော့လူသူ့ကို protection angel ဝတ်ပေးတယ်ဝတ်လို့မတော်ဘူးလို့မရအောင်အဲ့တော့ဘာလုပ်လိုက်လဲရှွတ်လိုက်ဘမ်းပါဘမ်ဘာတာမန်တိုးရေးအင်ဂျီလေယူအင်ဂျီပဲလွဲလွယ်ထားတယ်လောက်လေးပါတယ်ချောင်းနဲ့ကြောက်ခဲငါလုံးကောက်သွားတာပဲရှင်းဝါအထက်ထက်နဲ့ဂေါလိယနဲ့ယင်ဆိုင်ဖို့ဒါဝိမှာမျက်စိနဲ့ကြည့်လိုက်ရင်ဘာ protection မှမရှိဘူးအဲ့တော့ဤတိလာရှင်ပြင်းကြီးကအကောင်းဆုံးသော protection ဒါဝိကိုပေးတာတော့သူ့အင်ဂျီပေးတယ်ဆိုတာဒါဤတိလာရှင်ပြင်းအကောင်းဆုံးသောအကွယ်အကာကိုပေးတာဒါပေမဲ့ဒါဝိကအဲ့ဒီအကွယ်အကာနဲ့သူနဲ့ fit မဖြစ်ဘူးတဲ့ကြည့်နော် fit မဖြစ်ချစ်တော်ညောတခါတည်းမှာလောကကြီးကပေးတဲ့အကွယ်အကာကျုံနဲ့အံဝင်ခွင့်ကြမဖြစ်ကျုံနဲ့ fit မဖြစ် fit မဖြစ်အဲ့တော့လောကကြီးကအကွယ်အကာကျုံနဲ့ fit မဖြစ်လာတဲ့ခါမှာဘယ်အရာကထင်ရှားလာဆိုဘုရားသခင်ရဲ့အကွယ်အကာကထင်ရှားလာတယ်ဘုရားသခင်အကွယ်အကာကြီးကလုံခြုံလာအဲ့ဒီစကားကိုဒါဝိဟာကောင်းကောင်းနားလေအောက်မှာဗာရေးရလဲဆိုရင်အငယ်55မှာကျွန်တော်ဖတ်ပြစီဒါဝိကလည်းတင်းဒီဓာလန်ကိတုံပါလဲငါထသူလာဤငါဒီလိုက်ဆိုပေးပါငါဒီတင်းချင်းပါတော့ဤတေလာဘိုချေတို့ဤဖျားသခင်ကောင်းကြီးဘိုချေအရှင်သာရာဖျားဤနာမတော်ပါလဲတင်းရှိရတို့လာဤဒါဆိုဒါဝိရဲ့ protection ကဖျားဒါတို့လေးတစ်ချက်မှာဒါဝိရဲ့အကွယ်ကာသည်ဖျားပဲကျွန်တော်ရဲ့အသက်တာထဲမှာဘုရားသခင်ကကျွန်တော်ကိုစစ်မှုပေးကြုံတယ်ကျွန်တော်ကိုစစ်မှုလေ့ကျက်ပေးတယ်နေ့ရက်ကာလဟာခဏပဲတိမဲ့မကပဲတကယ်တမ်းကွယ်ကာနေတာဘုရားသခင်ပဲဖြစ်တကယ်တမ်းကွယ်ကာတာဘုရားသခင်ပဲဖြစ်ကျွန်တော်အားလုံးမှာကား insurance ရှိပါတယ်ကား insurance က RC နဲ့ပဲလုပ်လို့ SCO နဲ့လုပ်လို့ EMI နဲ့ပဲလုပ်လို့ဘာနဲ့ပဲလုပ်လို့ကား insurance ကတိုက်မိရင်ယော်တာဒါပေမဲ့ဘယ် insurance ကမှမတိုက်မိအောင်မလုပ်ပေးနိုင်ရှင်းရှင်းလေးဒီမှာ insurance မင်းကဘရော့မှမတိုက်ဘူးဘယ် insurance မှမရှိဘူးကိုသတိလက်လွတ်ဖြစ်သွားတဲ့အချိန်မှာတိုက်မိတာဒါဆိုမတိုက်မိအောင်ကွယ်ကာပေးနိုင်တာဘုရားသခင်ပဲရှိတယ်ကျွန်တော်ကအစိမ့်လေး medication ဟာ private ဝင်ထားတဲ့ HPF တို့ Bupar နော် medical insurance ဒါပေမဲ့အဲ့ဒီ insurance ကလေဒီမကောင်းဖြစ်ရင်စိတ်ကူပေးတာငါမှမေဒီကယ်ရှိတယ်ငါလုံးဝမဖျားဆိုမရှိမှမရှိတာအဲ့ဒီကအဲ့ဒီကာဗာကကျွန်တော်တို့ကိုနေကောင်းအောင်မကွယ်ကာပေးနိုင်ဘူးနေမကောင်းဖြစ်ရင်ကုပေးတာဒါဆိုနေမကောင်းဖြစ်ရကောင်း
ကွယ်ကာပေးနိုင်တဲ့အရာကကျမ်းမာအောင်ကွယ်ကာပေးနိုင်တဲ့အရာဖရားသခင်ပဲရှိတယ်။ဖရားသခင်ပဲရှိတယ်။ကျွန်တော်အိမ်မှာစကရီတော်ရှိပါတယ်။အထက်ထက်တစ်စင်းတစ်စင်းအလမ်းစစ်စင်ရှိပါတယ်။ CCTV ကင်မရာတွေရှိပါတယ်။ဘာကိုကွယ်ကာပေးလဲဆိုရင်ခိုးခြင်းတခိုးဖြက်စီးမဲ့အရာအထိုက်လျောက်ကာကွယ်ပေးတယ်။ဒါတော့ fully mode ဒါပေမဲ့ဘလောက် CCTV တက်တက်ဘလောက်တကားခတ်ထားဘလောက်ပဲเนาะဒီနေ့ alarm system တက်တက်ကျွန်တော်တို့ထဲမှာခိုးခြင်းတက်ခြင်းဖြက်စီးခြင်းကဆိုရယ်တခိုးကကျွန်တော်ဒီတကဝမ်းမြောက်ခြင်းယူသွားလို့ရတယ်။စာရန်လာပြီးဒီထဲမှာဝမ်းမြောက်ခြင်းကိုယူဖို့အတွက်ဘယ် CCTV မှမကာထားနိုင်ဘူး။တကားဘလောက်ခတ်ထားကျွန်တော်အတွေ့တော့ဝင်လာတယ်ကျွန်တော်ကိုဒီနေ့စိတ်တက်ကြခြင်းလာပေးသွားတယ်ကျွန်တော်တို့ကတော့ဒီနေ့ပျော်ရွှင်ခြင်းကိုထုတ်ဆူသွားတယ်ကျွန်တော်တို့ကငြိမ်သက်ခြင်းကိုထုတ်ယူသွားတယ်ကျွန်တော်မိသားစုတွေကစီးလုံးခြင်းကိုထုတ်ယူသွားတယ်ဘယ်ရမမကွယ်ကားပေးနိုင်အသင်းတော်ကျွန်တော်တကားထက်တဲ့ကာထိုင် insurance လုပ်တိုင်း not only security share CCTV ရှိတယ်ကြည့်လေဒါပြီးပစ္စည်းယူမဲ့ခိုးလက်ကတော့ကွယ်ကားထားပေးနိုင်ပါတယ်အထိုက်လျောက်ဒါပေမဲ့အထင်းတွေကဝမ်းမြောက်ခြင်းတွေစီးလုံးခြင်းတွေငြိမ်သက်ခြင်းတွေပျော်ရွှင်ခြင်းတွေစာရန်လာပြီးခိုးမယ်ဆိုရင်အဲ့ဒီ CCTV တခုမှအသုံးမချောင်းဘာမှကာထားလို့မရဘယ်အရာပဲကာကွယ်ပေးနိုင်လဲဘုရားသခင်ပဲကာကွယ်ပေးနိုင်တယ်ကြီးခလေးတွေဘယ်အရာကာကွယ်တယ်ဘုရားသခင်ပဲကာကွယ်ပေးတယ်မိသားစုဘုရားကွယ်ဘုရားသခင်ပဲကာကွယ်ပေးအော်ဒါဝိတ်ကောင်းကောင်းသိတယ်ဒါဆိုကျွန်တော်ဘဝမှာကျွန်တော်ကိုအကွယ်ကာကျွန်တော်ရဲ့အလုံးချုံရာကျွန်တော်ကိုဒီနေ့မဆကွယ်ကာထားတာဘုရားသခင်ပဲရှင်တော့ဒါ144ကိုသူရေးတဲ့အခါမှာသူ့ဘဝရဲ့တော်တော်များများဖြတ်သန်းပြီးကျွန်တော်ထိတ်မှအများကြီးပြောခဲ့ပြီးသူဘယ်လောက်ဖြတ်သန်းခဲ့ရလဲသူ့နာမှာတကယ်အယေချင်းရှိရဲ့သူရဲကောင်းလူတွေရှိပါတယ်သူလည်းအယေချင်းပြည့်ဝတဲ့သူပါဒါဝိဒ်လက်ဟာတိုက်ပွဲပေါင်းများစွာကိုတိုက်နိုင်တဲ့ဒါဝိဒ်စီတကယ်စစ်သူရဲကောင်းပါအစမှာတော့သောကပြောလို့တိုက်ပွဲအတွေ့အကြုံမရှိမဲ့နောက်ပိုင်းမှာဒါဝိဒ်မှာတိုက်ပွဲအတွေ့အကြုံအများကြီးရှိတယ်အင်မတန်မတော်တဲ့တော့ဒီနေ့စစ်ပညာမှာတော်တဲ့ရှင်ပြင်းကြီးပါခေါင်းဆောင်ခေါင်းကြီးပါဒါပေမဲ့သူဘာပြောလဲတကယ်တော့အကွယ်ကာကစစ်မှုမဟုတ်ဘူးတန်ချက်ကအင်ဂျီလည်းမဟုတ်ဘူးစစ်ပညာလည်းမဟုတ်ဘူးဘုရားသခင်ပဲဒါဆိုကျွန်တော်တို့ဒီနေ့ကွယ်ကာထားတာကျွန်တော်ရဲ့ system လည်းမဟုတ်ကျွန်တော်ရဲ့ငွေကြေးလည်းမဟုတ်ကျွန်တော်ရဲ့ပိုင်ဆိုင်မှုလည်းမဟုတ်ကျွန်တော်ရဲ့ပညာလည်းမဟုတ်ဘူးကျွန်တော်ရဲ့ဘာသာတရားအသိလည်းမဟုတ်ကျွန်တော်ကွယ်ကာပေးနိုင်တာယေရှုတပါပဲရှိတယ်ထို့တကယ်မဲ့ကွယ်ကာထားတယ်ဒီအပေါ်မှာဒါဝိတ်ကောင်းကောင်းနားလေတယ်သူဖြတ်တန်းပြီးမှပြောတော့တော့144မှာလှမ်းပြောတာမဟုတ်ဘူးဒါတော့ဒီ144ကိုပြောစာလန်ကလှမ်းပြီးတော့တော့ဂျိုတင်ဝန်ခံပြောတဲ့အရာမျိုးတကယ်ဖြတ်ကျော်ပြီးတဲ့အခါမှာနိနေပြီဟိုမှာလက်ကြည့်လိုက်ငါဘွားမှာကွယ်ကာခဲ့တာဘုရားသခင်ပဲရှိတယ်ငါ့ရဲ့ကြောက်ငါ့ရဲ့ဥကြုံငါ့ရဲ့ရဲတိုက်ငါ့ရဲ့အကွယ်ကာရဘုရားသခင်ငါချီးမွမ်းမယ်ခင်ငါတစ်ချက်နဲ့နောက်ဆုံးတစ်ချက်ကျွန်တော်ကြည့်အောင်ငယ်ကိုမှ144ခုမြောက်သောစာလံငယ်ကိုကျွန်တော်ဖတ်သခင်ရှေ့တော်၌အသစ်တော်တခြင်းကိုဆိုပါမည်ကျိုးဆယ်ပြင်ရှိသောတရိယာနှင့်ထောပနာတခြင်းဆိုပါမည်အောင်မြင်ရသောအခွင့်ကိုရှင်ပြန်တို့အားပေးတော်မူ၏ကိုရိဂျွန်ဒါဝိဒ်ကိုစိုးသောဒါဗိနှင့်ကင်းလွတ်စေတော်မူ၏ငါတစ်ချက်မှာတော့ဖျားသခင်ကိုချီးမွမ်းတယ်ကျိုးဆယ်ပြင်တက်ထားတဲ့တရိယာနဲ့ချီးမွမ်းတယ်အဲ့လိုလဲတော်တော်လဲစဉ်းစားကြတယ်ကျိုးဆယ်ပြင်တက်တဲ့တရိယာဆိုစေချိုးတက်ပြီးတော့ပဲတီးရမလားเนาะတချို့လေ12 string guitar နှစ်ချိုးဖြုတ်ပြီးတော့စေချိုးတီးတယ်ပေါ့เนาะဆိုတော့ဒီနေ့ဒီချိုးဆယ်ပြင်တက်တဲ့ဒုရီယာဆိုတာเนาะလေ့လာကြတဲ့အခါမှာ musical instrument ကိုပြောတာမဟုတ်ဘူးကျွန်တော်ရဲ့လက်ဆယ်ချောင်းကိုပြောတာချိုးဆယ်ပြင်တက်တဲ့ကရိယာဆိုတော့ကျွန်တော်လက်ခုပ်တီး၍ချီးမွမ်းခြင်းဖြစ်တခြားသောเนาะဒီနေ့လေ့လာမှုတွေတခြားသောအရာလည်းရှိကောင်းရှိနိုင်ပါတယ်เนาะဒါပေမဲ့ဒီနေရာမှာအတိတ်ပဲဖွင့်တဲ့ခါမှာကျိုးဆယ်ပြင်တက်တဲ့ဒုရီယာလူတိုင်းတီးနိုင်ကိုယ်ဆန်လက်တီးလို့ရကဲမှာတော့လက်တွေ့ပဲလက်တွေ့ပဲဒီမှာနော်ကျိုးဆယ်ပြင်တက်တော့ဒုရီယာသူ့6ချိုးတက်တဲ့ဒုရီယာသင်ပြလိုက်ကြာပြီမရအောင်ဆယ်ချိုးနဲ့တီးသွားတာနော်ဒါဆိုလူတိုင်းတီးတယ်ကျိုးဆယ်ပြင်တော့ key out တော့မတီးနိုင်ဘူးတော့လက်ခုတော့ key out တော့တီးရတော့ရှိသေးတယ်ကျိုးဆယ်ပြင်တက်တဲ့ဒုရီယာကျွန်တော်ဖျားကလက်ခုတီးပြီးချင်းပွနိုင်တယ်နေရာတိုင်းမှာချင်းပွနိုင်တယ်အဲ့ဒီဒုရီယာအားလုံးတက်တယ်အဲ့ဒီဒုရီယာအားလုံးတီးတယ်အဲ့တော့နေရာတိုင်းအခြေအနေတိုင်းရှိတဲ့နေရာတိုင်းမှာချင်းမွနိုင်တယ်မှန်ပါတယ်ဒါဝိဟာနေရာတိုင်းမှာချင်းမွနိုင်နန်းတော်ထဲမှာရှိတဲ့အချိန်မှာချင်းနိုင်တယ်တောထဲမှာရှိတဲ့အချိန်မှာသူချင်းမွနိုင်နော်တိုးကြောင်းတဲ့အချိန်မှာချင်းမွနိုင်ဂေါ်လျောက်အောင်ပြည့်အချိန်မှာချင်းမွနိုင်နန်းတော်ထဲမှာရှိတဲ့ထွေနေရာတိုင်းမှာဒါဝိချင်းမွနိုင်ဒ
ဒါကြောင့်ကျိုးဆယ်ပင်တက်တော်တရိယာဆိုကျွန်တော်တို့ဘုရားသခင်ရှိတဲ့အရာနဲ့အများအားဖြင့်ကျွန်တော်ရဲ့လက်ဟာဘုရားသခင်ကိုအများချီးမွမ်းနေဖို့အတွက်ဖြစ်တယ်။ချီးမွမ်းနေဖို့အတွက်ဖြစ်တယ်။ဒါကြောင့်ဒီ၅ချက်မှာကျွန်တော်အသက်တာထဲမှာပြန်လည်ဆန်းစစ်ဖို့အတွက်ဖြစ်ပါတယ်။အသက်တာထဲမှာငါ့ကိုဘယ်သူယူဆသေးလဲ။ငါ့ကိုဘယ်သူပမာဏပြုတ်လဲ။လူရရင်တဖြည်းဖြည်းနဲ့ဘယ်ဒီရောက်သွားသလား။ဘုရားသခင်ရောက်သွားတယ်။ဘုရားလည်းငါ့ကိုယူမဆက်တော့ပါဘူး။ဖះသုံးမှာပေါ့အဲ့ဒီအရင်ချင်းရှဲ့လူသုံးမှာပေါ့ငါလိုလူဖះပါလို့သုံးမှာလေဖះသုံးမှာပေါ့အဲ့ဒီစက်ကတ်ထားလူတွေအဲကောင်းတဲ့လူတွေသုံးမှာပေါ့ငါလိုလူဖះပါလို့သုံးမှာလေဟာဖះကယူဆိုင်မှာပေါ့တော့သူတို့ကဒီမှာဆူတောင်းထားလူတွေဆူတော့အာကျအဲ့လူတွေဖះကယူဆိုင်မှာငါလိုလူဘယ်သူကယူဆိုင်တော့မလဲကျိုးတခါလေအဲ့ဒီအတွင်းဝင်လာတယ်ရှင်းနော်ဟာငါဖះကဘယ်သူကယူဆိုင်တော့မလဲအဖြစ်မှာပေါ့ငါဘောမှာတိုင်းကျုံမှာပေါ့ဖះမှာငါကယူဆိုင်တာဒီလိုဖြစ်လာတယ်တခါတည်းမှာတရားလေးဆိုပြီးမှဒါဝိပြောတယ်အဲ့ဒီလူဟာအနေမြင့်တက်ကြပေါင်းမြအစောဖြတ်တန်းပြီးတော့သူပြောဖះငေါကူးဆိုင်တယ်ဖះကူးဆိုင်တယ်တဆက်တဆက်ပြောတယ်ဘဝမှာဘာပဲကြုံကြုံအဲ့ဒါခဏပဲလူဟာအမွှေးပဲအနေမြင့်တက်ကြအဲ့ဒါခဏပဲအောင်မြင်လဲခဏပဲကြာရှုံးလဲခဏပဲဆက်ပြောတယ်အခုငါရင်ဆိုင်ရတဲ့ပြဿနာအကြောင်းမဲ့အတိတ်ပဲမဲ့ရင်ဆိုင်ရတာမဟုတ်ဘူးဖះသခင်မှာဘဝမှာလိကျက်ခဲ့ပြီဖះသခင်တွန်တင်ခဲ့ပြီဖះသခင်တင်ခဲ့ပြီပြီးမှကျွန်တော်ရင်ဆိုင်ရတာတဆက်တဆက်ပြောတယ်ဘလောက်ပဲငါတက်တက်ဘလောက်ပဲအတွေ့အကြုံရှိရှိဘလောက်ပဲနားလည်နားလည်ဘလောက်ပဲအရေးချင်းရှိရှိဘုရားသခင်အကွယ်ကမရှိအနတ္တပဲဘုရားရဲ့အကွယ်ကထဲမှာရှိနေဖို့အတွက်ဆက်ပြောတယ်နောက်ဆုံးမှာဘယ်အခြေအနေမှမဆိုရှိလေရတယ်ဘုရားသခင်ချီးမွမ်းစောင့်တီးလို့ရနိုင်တဲ့အခွင့်ရှင်စောင့်တီးမယ်ကွာတရောထိုးလို့ရချင်မှချီးမွမ်းခွင့်ပေးရင်တရောထိုးမယ်ကွာနော်တရောဆိုရင်ကိုသိန်းကျော်တမ်းမြင်တယ်ဒီဘယ်နဲ့လှည့်ပြောနော်ဒါဝိစောင်းတီးလို့ရရင်စောင်းတီးမယ်ပလွင်မုံလို့ရရင်ပလွင်မုံမယ်တရောထုံးလို့ရရင်တရောထုံးမယ်ဘာမှမရှိလက်ခုပ်တီးလို့ရချင်မှလက်ခုပ်တီးမယ်ရှိနေရတဲ့ဘုရားသခင်ချီးမွမ်းမယ်ရှိနေရတဲ့ဘုရားသခင်ချီးမြှောက်မယ်အေးရရဟာဝမ်းမြောက်စရာအကြောင်းကိုဖြစ်စေအဲ့ဒီဒါဝေးအသက်တာထဲမှာဘုရားရဲ့ကောင်းမြတ်ခြင်းဘုရားရဲ့အကျံစီနဲ့သွာလာခဲ့တဲ့အသက်တာဖြစ်ဒါကြောင့်မို့သူ့ဘဝသူပြန်လည်လှည့်ပြန်ကြည့်ပြီးတော့သူချီးမွမ်းလို့မျိုးယနေ့ဘဝရဲ့ဘဝထဲမှာဒီနေ့ဘယ်အရာနဲ့ကျွန်တော်ယဉ်ဆိုင်နေရဘူးမကူးမဆိုင်တော့ဘူးလို့ကျွန်တော်စိတ်ထဲကြနေလားဒါမှမဟုတ်ကျွန်တော်ဘွားတွေမှာစောင်းရမှချီးမွမ်းမယ်တရောရမှချီးမွမ်းမယ်မဟုတ်ပါဘူးကျွန်တော်လက်ထဲမှာရှိတဲ့အရာနဲ့ဘုရားသခင်ကိုချီးမွမ်းလို့ရပါတယ်ဂျိုးဆယ်ဗင်တက်တော့တူရီယာနဲ့ကျွန်တော်ချီးမွမ်းလို့ရတယ်ဆိုတော့ကိုနှုတ်ကွက်တော်အဖြစ်အတူတူတိဆောက်ချင်ပါတယ်လို့ရောက်စင်ပါဘုရားသခင်ရဲ့ကျေးဇူးတော်ညီတဲ့ချင်းခံစားပါစေနောက်ခုချိန်မှာကျွန်တော်ဝါရှစ်တင်ကိုဖိတ်ခေါ်ခြင်းနဲ့ကျွန်တော်ဒီကချီးမွမ်းကိုကိုယ်အောင်Guru Kam Yeso Kam Yeso To know ne tu Tawara Kam Yeso Guru Kam Yeso Kam Yeso To know ne tu Tawara So
ညီကောင်မမတော့ဘုရားခင်ကောင်းမြတ်ခြင်းဟာသာဝရဖြစ်ပါအနေဖြစ်စေမြင့်ဖြစ်စေဒီနေ့ကျွန်တော်ယဉ်ဆိုင်ရတဲ့အရာဒီတက္ကနာတာပဲဖြစ်ပါတိတ်မှာကောင်းမြတ်ခဲ့တဲ့ဘုရားဟာဒီနေ့ကောင်းမြတ်စေပဲဖြစ်ပါမနေ့ပြန်နေ့မှာလည်းကောင်းမြတ်အောင်ဖြစ်ပါတိတ်မှာဝန်နဲ့ခြင်သေးကိုပေးပြီးအောင်နိုင်ခဲ့တဲ့ဘုရားဟာဒီနေ့မှာကောလျာကိုပေးနိုင်ခဲ့ပါတယ်တော်။နောက်နာကမှာလဲယင်ဆိုင်ရတဲ့ယန္တူပေါင်းများစွာဆိုကိုအောင်မြင်ခွင့်ပေးပါတယ်။ဒါကြောင့်မို့တော်ပြောကိုရောလူဟာဘာဖြစ်လို့တလောက်တောင်ကိုရောကယူဆိုင်ရတာလဲ။ကျွန်တော်ဟာဘာဖြစ်နေလို့ကိုရောဟာတလောက်တောင်ပမာဏပြုတ်နေရတာလဲ။တကယ်တော့ကျွန်တော်ဟာအခွန်ခွေပဲ။စစ်တော်ညီကိုမမပြာလေးစလေးကမြောဆာလမတာဝိမေးတဲ့ကဲတို့ယနေ့ညနေမှာကျွန်တော်ဘုရားသခင်ကိုမေးဖို့အတွက်ဖြစ်ပါတယ်။ကိုရောဘာလို့တလောက်တောင်ကျွန်တော်ပုံမှာကောင်းခဲ့ရတာလဲ။ဘာလို့ကောင်းမြတ်ခဲ့ရတာလဲတလောက်တောင်ကျွန်တော်ဘာလို့တလောက်တောင်ကျူးဆတ်ခဲ့ရတာလဲ။ဘယ်လူတယောက်မှစင်မသွင်းတော့လဲကိုရောကျွန်တော်ကိုဘာလို့စင်သွင်းရတာလဲ။ဘယ်သူရဲ့ပမာဏပြုတ်ခြင်းမှမှကျွန်တော်မရှိခဲ့တဲ့အချိန်မှာကိုရောဟာဘာလို့ကျွန်တော်ကိုပမာဏပြုတ်ခဲ့ရတာလဲ။ကိုယ်ကိုယေရှုတင်ပါတယ်ပြင်လေတရားရေအောင်မိပါတယ်ဒီနေ့ကိုယ်ကိုချီးမွမ်းပါတယ်ကိုယ်ကိုချီးမြှောက်ပါတယ်ကိုယ်ကိုယေရှုတင်ကြောင်းကျွန်တော်ပြန်ပြောပါတယ်လေ့ကျင့်တင်ကြားပေးခဲ့တဲ့ဒီလက်ကိုစစ်မှုရေးရမှာကိုယ်လေ့ကျင့်ခဲ့တော့ဒီလက်အပြင်မှာချီးမွမ်းတဲ့အောင်ဖျားသခင်ကျွန်တော်ကိုတင်ကြားခဲ့ပြီကျေးဇူးကိုချီးမွမ်းပါတယ်ခန္ဓာစိတ်ဝိညာဉ်အားလုံးဖျားသခင်လက်တော်အနန္တနဲ့ great jesus ပြုခြင်းမဆခြင်းစုံလင်ခြင်းရောက်ဆင်းအတ္တနဲ့ခံစားစေပါအရောက်ဆင်းဖို့ဖျားရှင်ကောင်းကြီးပါကျေးဇူးရည်တခြင်းခံစားစေပါအလိုတော်ဒီကောင်းကင်မှာပြည့်စုံခဲ့သူမြေကြီးပေါ်၌အရောက်ဆင်းအတ္တနဲ့ပြည့်စုံစေပါတပတ်တောင်သွားလာတဲ့ခါဖျားကွယ်သာခြင်းရှိစေပါမကောင်းမြတ်သောအလုံးစုံမှာဖျားရှင်ဖယ်ရှားပါလုံခြုံသောအတောင်တော်အောက်မှာဒါမျိုးလွှမ်းခြုံစေပါလုံဆိုရွဲ့ချီးမွမ်းနေဒီစုံကနေပါဝင်ညီကမအရောက်ရှင်ဖျက်ရှင်ကောင်းကြီးပေးပါအထူးဖြင့်ကျမ်းမာခြင်းလိုအပ်နေသူတွေအားနေသူအရောက်ရှင်မှာယေရှုခရစ်တော်တန်ကျက်တော်အဖြစ်အနာရောဂါငြိမ်းချင်းနဲ့အတူဘုရားသခင်မင်္ဂလာခံစားသောခွင့်ပရောရှင်ဖြစ်စေပြီးတော့မူပါအလုံးစုံရွတ်ချင်မနဲ့စုံလင်သောဘုရားသခင်မြတ်တော်မျှော်လင့်ပြီးကိုယ်ွယ်ချင်မစတော်အနေဒီခါမှာအသက်တည်ယေရှုခရစ်တော်၏အကြီးမြတ်ဆုံးနာမ၌ကိုယ်ွယ်အနံ့ကြပါသည်ဖမ်းဆိုဘုရားသခင်